제주로 심 에가 마하파니타 모고 시아로 피아지 아마라 푸라뮤 밍글라 짱다이 다마용지 보 트윈 17ရက် 세라 56ခုနှစ်၌ 호짜 쏘마로무와 또 조티카 우바마뱌 띠아로 အားရှိစရာဖြစ်တယ်ပြောပြပါမယ်။ဘာဖိမြန်တွေ့တယ်ဆိုလို့ရှိရင်ကလျာဏမိတ်တာသူတော်ကောင်းနဲ့တွေ့လို့သောတိကလည်းဆိုလို့ရှိရင်အာယုန်တက်ပြီဆိုတာမှတ်ထားကြပါ။အာယုန်တက်တယ်ဆိုတာဒကာတော်မတွေမနဲ့ဆက်ကြည့်ရင်သိပါတယ်။ဩနီးလာပြီအာယုန်တက်လာ။နီးတာပါတော့လို့မေးလိုက်။ နေအရောက်နေချားလာ။အော်နေထွက်မလို့ပဲဆိုတော့ညံ့ဖို့လိုတယ်။ဒီမှာလဲဆရာကောင်းမကောင်းနဲ့ညီကောင်းနီးနာပေးတဲ့ဆရာနဲ့တွေ့လို့ရှိရင်အာယုန်တက်ပြီ။ကိုယ့်အကိုတရားဓမ္မတွေကဘုရားရှင်ညာတော်တဲ့ပွားများကြမယ်ဆိုရင်မက်တီးဟုဆိုနေထွက်မယ်လို့သုံးဖြည့်ချချကြပါလား။မက်တီးဟုဆိုနေထွက်မယ်ဆိုတဲ့တရားရှင်ဘာမှအာမလျှော့ကြမလို့ ဘာဖြစ်လို့လဲဆိုတော့အာယုန်တက်ပြီးတဲ့ပုဂ္ဂိုလ်ဆိုရသော်နေသက်ဖွယ်ရရှိတော့ရတယ်။အော်အာယုန်တက်တယ်ဆိုနေပြနောက်ကလိုက်လာတာ။ဒီမှာလဲဘုန်းကြီးကရှိကနေပြီးဥပဒနာညာနေပေးဝေနာလေးရှိကြပါရှိကြပါလို့အမျိုးမျိုးပုံပုံတော့တရားတွေဟောပြီးဒီကရမတွေပေးသွားတဲ့အတွက်ခင်ဗျားတို့သာနာငါတိုင်းကိလေသာမောင်တက်တွေငြိမ့်ပြီးဒီကရာနေရီဟူသောမဲ့နေရီဟူသော အယောင်တက်တွေကစက်သန်းပြီးလာပါလိမ့်။တကယ်လို့လာခဲ့တယ်ရှိတော့တို့ဒီမောင်သောမဲတော့ပဲလေးပါ။ဒုက္ခမျိုးစုံနေရတဲ့လူပြည့်နဲ့ပြည့်မြတ်ပြည့်ဒီဟူသောဒုက္ခမျိုးစုံတွေမှာမောင်တက်တွေထဲမှာတို့ဒီအလင်းတွေဟူသောနေရတဲ့သစ္စာကိုသိသိချာချာကိုယ်ပိုင်ကိုယ်ဆိုင်ဖြင့်တို့ရတော့မှာပဲဆိုတာအားထုတ်မှုကမလျှော့နဲ့သေးချာရမယ်။အဲ့ဒါပဲနဲ့ဟောလိုက်ပါတော့လို့မေးတဲ့ခါကျတော့ ယောဤသောရှိဘိက္ခွေသတ္တရောတရိပ္ပံနေဧဝံဘာဝေယသတ္တဝိနံဖလာနံအညတရံဖလံပါရိသင်္တိတ္တံဒိဋ္ဌေဝရမေအနာဂမိတ္တာအဲ့ဒါကိုတဲ့ဒကာရမတွေသတိပ္ပံလုပ်ကိုသောဇောမြဲမြဲနဲ့ပွားရင်လာရင်နေရင်ထိုင်ရင်ဒီလိုနဲ့ဒကာရမတွေကဝေဒနာတွေပေါ်ရင်ပေါ်ရင်သာပွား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 ပြီးဒီကာလအဖြစ်ပြက်ကလေးတွေတွေ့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 နေပြီးဆုံးမပြန် ဖြစ်ပြတဲ့ကသစ္စာကြီးကခန္ဓာကိုယ်ထဲမှာရှိသောကြောင့်တခြားလက်လမ်းမကြည့်ရသောကြောင့်တခြားစိတ်ခန္ဓာကိုယ်ထဲမှာပဲသူအကျုပ်ကဒုက္ခသစ္စာပါပဲလို့ပြောပါလိမ့်မယ်။ဖိရိကံမို့တခုဖိရိကံမို့ပြစ်ထားလိုက်ဒကာဓမ္မတွေကနေတိုင်းသာကြည့်နေလို့ရှိရင်ဒီခွေးကပုတ်တာပဲ။ဒါကြအရေးဖြစ်တာပဲ။ဘယ်လိုကကျဲသွားတာပဲ။ဆက်ကြည့်ပါများတဲ့အခါကျတော့သူတဘောအကုန်မပေါ်လာဘူး။ဒီမှာတဲ့ဒ
ဒုက္ခဘာပဲဒုက္ခအနတ္တဘာပဲဒုက္ခအတုပဘာပဲဆိုတာသူကပဲပြောပါတယ်ဘုန်းကြီးကကိုကြီးကမှတ်ပါဘုန်းကြီးကကိုကြီးပါတဲ့ဒကာဓမ္မတွေကသေတိချာချာမြင်ကြပါလိမ့်မယ်သေချာမြင်တော့ဘုန်းကြီးတွေဒကာဓမ္မတွေသူကဒုက္ခသစ္စာဖြစ်ဒကာဓမ္မတွေညာကမက်ကသစ္စာဆိုတဲ့သောတပတိမက်သဂရဂမိမက်အနာဂမိမက်ရတ္တမက်ဆိုတဲ့မလဲကိုဒကာဓမ္မတွေပါရမီလိုက် ခါရတံပိရကလာရသွားလို့ရှိရင်ဟောအိုဘွဲတွေရောငိုဘွဲတွေရောမွဲဘွဲတွေရောကွဲဘွဲတွေရောဆိုတာတွေအကုန်ဖြတ်သိမ်းပါလိမ့်မယ်အဲ့တော့ချမ်းသာဘုရားအစ်သက်ဧကံရမယ်လို့ဆုံးဖြတ်ချက်ချကြပါအဲ့တော့ရဟန်းကိုရမကြီးကတော့သူတာဝန်ခန္ဓာကမင်းတို့ဘွာတဲ့ဒီဝေဒနာနုပသနာလုပ်တဲ့ဒကာဓမ္မတွေရှင်သောကဆိုတဲ့သွေးရည်ကြီးအကုန်ချုပ်ငိမ့်ပါလိမ့်မယ် ဘုရားသာဝတ္တမေဘုသုမေဘုခမောဘုဆိုတာကရှိကြသေးတယ်ပေါ့။ရှိပါဘူး။အဲ့ဒါပရိဒိဗံခီးမရောက်သေးလို့ဘာတွေရောက်တဲ့အခါကျတော့အဲ့ဒီသောကလည်းပြောက်ပါလိမ့်မယ်တဲ့။ပရိဒီဝလည်းပရိဒီဝဆိုတာငိုကြွမှုဒုက္ခလည်းလွန်မြောက်ပါလိမ့်မယ်။သောကပရိဒီဝနာသမတိတ်ဒုက္ခတွေကိုဖျက်လို့။အိုးအိုးလည်းကံနာလည်းဒုက္ခသေးလည်းဒုက္ခတွေ။ဒုက္ခတွေကဒေါမနတာတွေရောအထင်မှားရတယ်။အကုန်ချုပ်သွားလိမ့်မယ
ညာရကဒီကမာတယ်ညာရကနိဗ္ဗာန်ကိုအဓိကမာရရာရင်ကျုံးခါတဲ့ဟောတိမုတ်ချက်ဖြစ်ပါလိမ့်မယ်ကွာအဲဒါကြောင့်ညာရမတွေဓမ္မသားလည်းအားငယ်စရာဆိုတာအချက်လည်းအကွက်တစ်ခုမှမပါဘူးအဲဒါညာရမတွေကံကောင်းလိုက်တာဆိုတာတော့ဘုန်းကြီးတို့ပြောချင်ပါတယ်တဲ့ဘယ်လောက်ထိအောင်ကံကောင်းလို့ဆိုတော့ခင်ဗျားတို့ဘိုးတွေဘွားတွေ ဒီပစ္စည်းကုန်ကြညာတော့လေဒီလိုလက်တွေ့တရားရမသွားရှာကြဘူးတခါစင်ရလက်တွေ့တခါတဲ့ခန္ဓာကိုယ်ရဲ့ညာရောက်ပြီးဒီကလာအခုပဲဘုန်းနဲ့မှာတခါရဲ့ငြိမ်းအေးပြီးဒီကလာနေရောတာမျက်မှောက်ပြုတ်ကြရေးဆိုတာဟောလည်းမဟောကြတော့အားလည်းမထုတ်ကြတော့တော့ခံရေပြုတ်သွားရဆုံသွားကြရအောင်အဲ့ဒါဒီဃာရမတွေမှာတော့ပြန်ကံတုညာတုဘုံတုတပါရူးတွေ ကံဉာဏ်ဘုံဘုရားတွေကိုဘုန်းကြီးရေဒီဃာရမတွေဘာဖြစ်လို့ပြောရလဲ။ဟုတ်ပြီလား။သဒ္ဒနာဆိုတာဒီသဒ္ဒနာဆိုတာများဒီဃာရမတွေသူတို့ပြလိုက်တဲ့သဒ္ဒနာဆိုတာများဒီတစ်ခုရန်အောင်တစ်ခုရန်အောင်တစ်ခုနဲ့ကြားမှာလက်ခံတော့ပါကွာ။တခါအကုန်ပြတ်။အဲ့ဒီတဲကလည်းကကြီးတွေပြောလာတာဩဒီလိုတရားတွေဒီလိုဆရာတွေနဲ့ ဘုရားကြုံဖို့ကျန်ရတာပဲဆိုတာဘုန်းကြီးပြောတာကနဲပါတယ်ခင်ဗျားလည်းကျန်ရတာကဒီတဲ့ဖုတန်နေပါတယ်အဲကြောင့်အမှန်တန်ဘုန်းကံရှိတဲ့ဒကာရမတွေမှာခါကောင်းဆင်ကောင်းကျွမ်းပါတယ်ဒကာရမတွေဒီဟူတော်တွေပါတယ်ဒကာရမျိုးနဲ့ဝေးပြီးဒကာရနေတဲ့နေရာတွေမှာအခုခါသာနေကြမယ်ဆိုလို့ရှိရင်တော်ဆိုရကတမျိုးမျိုးဆိုရကသွားလိုက်ကြကတမျိုးနဲ့ညတနေရာအဲ့လိုတနေရာရွှေ့လို့ဒီနေရာတွေနဲ့ချင်း
Rồi con bia đi ra nè, cô ra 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 lâu lâu bì đi cả là. Xe con này lại tuyệt. Nhà sổ ra đây, xe thơ mà bia lại thế, sổ ra mà đi. Thiên giam, nhà giam, xí ông bia lại sổ ra đây, xe thơ mà này tuyệt nì đâu. Đi bộ ách chất thay thế, đi bộ ách chất thay thế, đi xe này phải chất thay thế. Sổ ra sổ ra, lâu kì lâu cực bì bà lì mẹ. Lâu kì mà lại sao bà tập hôn nè bù thèm bà sổ ra, đi á ra át hụt bà, đi á ra thông bì bà lì mẹ. Bà mà hào ngà bà nè bà tụ rùi ạ. Đóng kênh gì dễ mịp là. Thế là sao? Không cảm bảo mì xí đề xử là thế. Thế biết sự rằng cho khám là giả cái cổ cả. Thế biết giả thì cũng là. Thế giả là bỏ mà càng ta xí lửa tới xí này. Thế giả rưu đi em nhạc xử là phía bùa mà về giả rồi. Mà về lực xử là phía cổ rộng nhạc chi. Khó rẻ thì giả rì phụng như tụi. Tập ưu em rinh khó khăn nó. Thế mẹ rốt tặng nó là phía bùa em. Thế là. Vì rằng là nhạc khá giả thì là. Cho bà bì là nền đề về đề rưu đi em nhạc xử là phía đề rồi nền đề tuy ạ xí đề xử rồi. Dâm lô lạy chào bà nè, đá lê lê lô lạy nè, em nâng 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 ဒီကဲလုံးမှာဘုန်းကြီးတွေကရမရအရင်သာပြီးပြောနေလားအေးအာရုံပြုတ်ကြတာလေအရင်မဆုံးနဲ့ဦးအရင်မဆုံးနဲ့ကိုကိုရင်းကိုတကယ်လောက်ပြီးတကယ်ကျိုးဆက်ချက်စံပါအဲ့တော့ကိုချမ်းသာကိုရှာရာမြအားပြောပြောခါနွယ်နေနေရှာလို့ကမရဘူးကိုချမ်းသာကိုရှာရာအခုမှလည်းရှာပလိုက်အပဲစိတ်ချရပလိုက်စိတ်ချရတော့တကယ်ရမရနေချင်းသလိုနေလားဘုရော ငရဲတွေကကိုကောင်းပေါ်ကမဆင်းသေးကိုဝန်တွေကနေပြီးငရဲမျိုးစေ့တွေကမရောက်ခန်းသေးဆိုတော့ဒီမဉဏ်လေးလာမှာငရဲမျိုးစေ့ဆိုတော့လောဘဒေါသမောဟကရောက်ခန်းတော့အဲ့ဒီအချိန်ကျတော့ခွင့်တော်တရားဓမ္မနေစမ်းမှာဗျာကပ်ပြုတ်ပြုတ်ပဲခွင့်တော်ကလည်းမတားတော့ပါဘူးအခုတော့အနာမသိမ့်ကြခင်ကတရားဓမ္မတွေကပြောမမြင်မကြွမယ်ဆိုလို့ရှိရင်အင်းအနာကြီးကြွားတယ်ဒီနာနဲ့သူသိချင်းသူသိကြီးရဲ့ဆိုတော့စို
Nam mới biết cái này, xem mà cái biểu này, về nát không nhập vào. Nào biểu đồ sao cho nên làm qua, sao cho nên vui sao vậy? Mà tu cái tâm siêu vô vậy, mà gì cái tâm siêu vô? Đi mi giờ, cái này là cái mà rồi, nào biểu thế của cái biểu vào, mẹ. Ở đây nào biểu thế biểu vào rồi mẹ, chú đó, cái này mà thì xem ra vậy. Thì vui là nào mà rồi, bảo là mập giống chân. Bà chồng về nhà mà rồi bà mập béo này rồi xe bún gì à, tri bê à, thế này rồi mệt rồi xin chứ. Về nhà đi thì cái này mà rồi, cứ nề ra là đấy, nề công đấy xí ra là, về nhà, tu khảo về nhà này nề ra, nề mà công xí ra bà về nhà này nề, tu khảo về nhà này nề ra à, đi về rồi xin,
အလတ်စားပါပဲဖြစ်ကောင်းကောင်းကြီးလည်းမဟုတ်ဘူးမကောင်းဘူးလည်းမဟုတ်ဘူးနေရတာပဲဖရာဆိုတော့ဘာနဲ့ဥစ္စာဒါဖြင့်ဒကာရမတွေဒီသုံးချိန်မှတော့ဖရာတို့ဘယ်ချိန်များရှိသေးလဲအဲဒါကြောင့်ဒကာရမတွေပြောပါတယ်အေးဝေဒနာနဲ့နေတဲ့ဒကာရမတွေကဝေဒနာမရှိဘူးလို့ဆိုတာဖြင့် ဖြစ်ကြပါစီနဲ့ဆိုတဲ့ဥစ္စာသူ့ပဲသတိပေးပါတယ်အဲ့တော့ဘုန်းကြီးတရားဗျာအရှာခက်လိုက်တာလို့ဆိုလို့ရှိရင်ဖြင့်ငါတို့မှားတယ်နေကောင်းတယ်ဆိုလို့ရှိရင်ဝန်ထဲမှာရှူတဲ့စိတ်ဓာတ်လေးကဆိုနေကောင်းတဲ့အခါရှူတဲ့စိတ်ဓာတ်ကသက်သက်သာသာနဲ့ရှူရမရှိရဘူးလားအဲ့ဒါဒုက္ခဝေဒနာလေးဖြစ်ပြီးပြက်နေတာလေးတွေသူကပြောနေတယ်အဲ့တော့ဝေဒနာရှာမှုတွေဘူးလို့မယ်ရွယ်ဆိ
ဲ့တဲ့ပေဒီကာလာအင်းဒုက္ခဝေနာလည်းလဲရှူကြရလဲစိုက်တယ်စီမလိုက်တော့ကြောင့်အင်းဒီနေရာရင်ပြက်ပြီဒီနေရာနှိမ့်ဆက်ရောက်ပါလားစိုက်ကြရလဲဒီနေရာပေါ်ပြီဒီနေရာရင်ပြက်စီတော့ပါလားဆိုတော့သမထန်ဆိုင်လိုက်လို့ဘာမှမတွေ့သူ့ပြန်ကြည့်လိုက်တာပါမှန်ပါဗျာသူ့ပြန်ကြည့်လိုက်တော့ဝေဒနာတွေ့ပြီးသားမကြဘူးအဲ့ဒီလိုရှင်ရင်မတန်နဲ့ပဲဘောဖိပြူပြီးဆိုင်ထားတော့အင်းအောက်ကနားရင်ဘက်ကနားရဲချင်းမျက်စိကနားရဲချင်းပြားလေးကနားရဲချင်းမကနားရဲသူပြန်တော့ဟိုဒုက္ခဖြုတ်ခဲ့ပြီးဒီကလည်းဒီဘက်ကညာလက်ပဲနေမိပြီလားဒီဘက်ညာလက်ပဲပါဒီဘက်ညာလက်ပဲဆိုဒီဘက်ကဖြစ်ဖြစ်ကလေးကချုပ်သွားတယ်လို့သူပြန်တော့လည်းရှင်မလေးဘာမှမဖြစ်ရတော့မလျှောက်ပါနဲ့ခရီးယောက်သူကိုရှူလေးချိန်လေးအားထုတ်တဲ့စိတ်ကလေးဒုက္ခကိုပြန်ရှူတာလေဆိုတော့ဒကာရမတွေအားရရဲ့မာတော့မာတာတွေဘာရောလို့မေးတဲ့အခါကျတော့ရှင်သားကဖြစ်ပြဲနောက်ညာကရှုပြီးဒီကလည်းနေရတယ်မအားဘူးလေအော်မအားတာဘာပါလိမ့်မလို့မေးလိုက်တော့ဝရိယဆိုင်နေတာဝရိယဆိုင်နေတော့ဝရိယမဲ့ကံပေါ်နေတယ်ဟောတော့ခင်ဗျလောက်ဖို့တာတပည့်တော်ဗျာအတော်ဝရိယဆိုင်နေတယ်မအားအောင်ကိုပြင်းနေတယ်ဘာတော့မအားအောင်ဆိုတော့ဝရိယဆိုင်ဝရိယဆိုင်နေတယ်ဆိုတာဒကာရမတွေဝရိယမဲ့ကံဆိုတော့မဲ့ရနေတာအဲ့တော့ဝရိယအတော်ဆိုင်နေရတယ်ဆိုတာခင်ဗျားတို့ကအမောဆိုင်နေလို့မောင်းမဲ့လိုက်ပါနဲ့တဲ့ဒါကိလေသာရံရပ်ပြီဒီကလာမဲ့ဆိုတဲ့သမဝါယမမဲ့ခင်ဆိုတဲ့မဲ့ခင်ကြီးဝန်တဲ့ရောက်နေတာကဲတော်နေရကြကြပါလားကဲဒါကြောင့်ဝရိယစိုက်ပါဝရိယစိုက်ပါလို့ဆိုတဲ့ဥစ္စာဒကာဓမ္မတွေတွန်းရတာကဒီဝရိယကိုယ်တိုင်ကခင်ဗျားတို့သန္တာနိုင်မဲ့တရားပါလားသိမလားဝရိယပါတရားတော့မဲ့တရားပါဗျာမဲ့တရားမဲ့ခင်တရားဟုတ်ဝရိယစိုက်တယ်ဆိုတော့ဝရိယစိုက်တယ်ဆိုတော့ဝရိယရင်ဖြစ်တာမဟုတ်ဘူးတတိလည်းထားတယ်တမာရီလည်းရှိတယ်ပညာလည်းရှိတော့ဘူးဘုရားဖြစ်တာလေးလိုက်လိုက်ရဒီနာဖြစ်တယ်လေးလိုက်လိုက်ရလို့ဆိုတော့ဝရိယကကောင်းဆောင်တာဖြစ်သွားတာတော့ခင်ရင်မဲ့ခင်ရှိပါပေါ်နေရင်းမရဒါပြန်ဘုန်းကြီးတို့တရားဓမ္မတွေမှာဩတရားဓမ္မတွေဝရိယစိုက်တော့ဆရာဘုန်းကြီးပြတဲ့နေ့ကတပည့်တော်တို့ပြန်ဗျာမအောင်မလောက်အောင်ပဲသင်္ဘာနေလိုက်တာသင်္မာနာမဟုတ်ဘူးတရားဓမ္မတို့ခင်ဗျားတို့လိုတာပြည့်စုံနေတာမှန်ပါဗျာခင်ဗျားတို့ဝတ်ဘဝတို့တို့နဲ့မက်ဖို့ရပါလို့ဤလို့ခင်ဗျားတို့ထူတောင်းပါခင်ဗျားတို့အလုပ်ထဲမှာအတွင်းဝင်ပြီးတဲ့ကလာအကုန်ပြည့်စုံနေပါပြီလို့မှတ်လိုက်ပါမှန်ပါဗျာကဲဘယ်တော့ဖုတ်တယ်မှန်ပါဗျာဒါပြန်ဝရိယစိတ်ပါဝရိယစိတ်ပါအတော်ဝရိယဆိုင်နေရတယ်ဖျားဝေဒနာလေးတွေကလည်းဟိုကဖြစ်လိုက်ဒီကဖြစ်လိုက်ဟိုကပြက်လိုက်ဒီကပြက်လိုက်နဲ့ဒီလိုပြန်တော့ကြိုးစားနေရတယ်လို့ဆိုလို့ရှိရင်အဲ့ဒီကြိုးစားတာဒီမဲ့ဆိုင်နေတာလို့သာမှတ်လိုက်ပါ။မှန်ပါဗျာ။ဒါဝရိယမဲ့ခင်ပဲ။ဝရိယမဲ့ခင်ဖြစ်တော့လည်းဘုန်းကြီးတို့ကလည်းမရမှာလည်းဘုံသူ့ကူလည်းဖြစ်တယ်လို့မောင်းမယ်နဲ့သူနဲ့တကွာအဖော်လေးပညာလည်းပါတတိလည်းပါသမာဓိလည်းပါအကုန်မဲ့ခင်တွေတကားစင်ကုန်ဆိုင်နေတာ။ဂျင်းမိကြ။မှန်ပါဗျာ။ဒါပြန်တကားရမတော့ဝရိယစိတ်ရနေနေခင်ဗျားတို့ကကိလေသာရန်သူအောင်ပွဲယူရတာနိုင်ပွဲမှန်သိလေလေလို့မှတ်လိုက်ဆုံးဟုတ်ပါဘူး။ကိလေသာရန်သူအောင်ပွဲယူတယ်နိုင်ပွဲရတယ်။သူတို့ကိုဝင်ဝင်ရတယ်။အဲ့ဒါကြောင့်ခွင်းတော်ရဟန်းမတွေမှာဝရိယစိုက်ပြီးဒီကရာနေတော့တရားမရသေးဘူးလို့ဒုံးကြည့်ပဲထင်လိုက်။ဟေးဝရိယစိုက်နေတာကောကမဲ့ခင်စိုက်နေတာလို့မှတ်လိုက်ကြ။ဟုတ်ပါဘူး။ဟုတ်အဲဒီတော့ဝရိယစိတ်တုံးမှာပဲဗျာဘာမှမမြင်သေးပါဘူးအမလေးတကယ်ရမလို့ဖြင်းတာလိုက်တာဝရိယစိတ်တုံးမှာပဲတပည့်တော်ပြန်ဗာရှောက်ထားလို့ဘာမှတော့မပြောတာအောင်ဖြင်းနေပါသေးတယ်အသက်ရှိနေတဲ့တကယ်ရမလားအဲဒီဝရိယစိုက်နေတာကကဝရိယမဲ့ခင်နဲ့တကွပညာမဲ့ခင်တွေပါရနေတာလို့သုံးဖြည့်ချက်ရှားတယ်တကယ်ရမလားခွန်ကြီးကိုစောက်ကြလားထားကြလားမရှိနဲ့ကို့အောင်ပြန်ဝရိယစိုက်ပြီးလုံတုံးရှိသေးတယ်အဲ့ဒါမဲရနေတာဘာဝရိယဆိုင်သူတို့ဖြစ်ဖြစ်ရှားနေတာသူက
ဖြစ်ဖြစ်ရှားနေတော့ရှားတာကမိုက်ခင်ပေါ့ဗျာရှင်းတာဖြစ်ဖြစ်ကဒုက္ခသစ္စာရှားပြီးအထုံနေတာကအဲ့ဒါမဲရနေတဲ့ဥစ္စာတရားဓမ္မတွေကအထုံတုံရှိသေးတယ်အခုဖြင့်ဘာမှမထင်သေးဘူးတဲ့အမလေးဖြင့်တိုက်တဲ့တရားဓမ္မတွေကရင်းကြတာရင်းကြတယ်တောင်မြဟောတယ်အောင်းမင်းနဲ့တော့တောင်မြဟောတယ်လို့အောင်းမင်းနဲ့မဲရနေတာမသိဘဲနဲ့မှဆိုရတယ်သိနေလားသိပြီသိပြီနေရာကြပြီဒါရဂရမရှင်နေကိုပြောနေတာခင်ဗျားတို့အာရဂရမတွေဒီတိုင်းပဲအားဆိုင်နေတယ်ဆိုလို့ရှိရင်ဖြင့်ဝရိယမို့လားဝရိယနဲ့တခါတော့ဝေဒနာလေးတွေပေါ်ရလေးတွေလျှောက်ပြီးလိုက်နေတယ်ဆိုတဲ့ကဒါဘာဖြစ်နေတာတော့ဆိုရင်ရိပ်မိကြမဲ့ရဝရိယမဲ့ခင်ရအဲ့တော့ဝရိယမဲ့ခင်ဆိုတော့သူဘယ်တော့မှအဖော်မဖြစ်ဘူးအဖော်သူတစ်ခုလည်းဖြစ်တာဆောင်းစားမရှိဘူးတတိပါတယ်သမာဓိပါတယ်ပညာပါတယ်အဲ့ကဲသတိသမารိပညာဝရိယတို့ဟာမိုက်တွဲရဲ့ကြည့်တယ်။သိမိဗလား။သိပြီဆိုတော့အားဆိုင်နေတဲ့ဓမ္မတွေမှာမဲ့ခင်ဆိုင်နေတယ်ဆိုတာသုခဖြစ်ချာ။ဟုတ်ပါဗျာ။အေးဒါဖြင့်တော့ကနေတပည့်တော်ဖြင့်ရှားဖို့မတွေ့သေးပါဘူး။အလိစကာဖြစ်နေတော့လူမောတော့သေးမြောက်သေးပါဘူးလို့တော့ခန့်ကလျှောက်ချင်တာ။မလျှောက်တော့ဘူး။မလျှောက်တော့ပါဘူး။ဒီမောကတော့ခေးနေရဘူးလို့မဆိုပါနဲ့ခေးရောင်နေတာကဝန်းထဲမှာရပြည့်စုံနေပါဘူးမတူသဘောကြခေးရောင်နေတာဘာလို့လဲဝန်းထဲမှာပြည့်စုံနေပါပြီတဲ့ဓမ္မတို့ဝန်းထဲမှာပြည့်စုံနေတယ်ဆိုတော့အားဆိုင်တယ်လည်းဝရိယတတိသာရလည်းတတိမဲ့ခင်အားဆိုင်တယ်ကဝရိယမဲ့ခင်ဒိဗိပဲအဲ့ဒါတတိတို့ဝရိယတို့သမာဓိရှိလို့တွေ့တာမဟုတ်လားဗျာအဲ့ဒါတတိတို့သမာဓိတို့ဝရိယတို့ပညာတို့အကုန်ပါပြီးကြတာနေသောကြောင့်ဩဒါပါပါလိမ့်မလို့ဆိုတော့မဲခင်ဆိုင်နေတာဟာဘယ်နဲ့ကြောင့်ဘုန်းကြီးကမဲခင်ဆိုင်နေတယ်လို့ဟောရပါကလေးလို့မဲဖို့လိုတယ်တဲ့ဆိုရတော့မဲဖို့လိုတဲ့အခါကျလို့ရှင်မဲခင်ဆိုင်တယ်မဆိုင်တယ်ဘုန်းကြီးရှင်းပြဒီအချိန်မှာလောဘဒေါသမောဟလာသေးလားဟာပြုတ်ပတ်ထားတာပေါ့ဗျာဒါပြန်ကိုအာဇိတ်တာကတတ်ထားတဲ့သဘောကိုသင်ရှားပါဘူး။အာဇိတ်တာကတတ်ထားတာကိလေသာသိနေတယ်ဆိုတော့ဒါမှမဟုတ်ပါဘူး။သိမိပြီလား။သိပါပါ။ကဲအားငယ်ကြသေးလား။ဘုန်းကြီးတို့ရတာလည်းရက်ကလည်းတူတူအားတော့ရတာလည်းနည်းနည်းလေးရှိသေးတယ်ဘာမှမတွေ့သေးဘူးလို့အောင်းမေ့ပြီးမနေတော့ဘူးမကြီးက။သိပြီလား။မတူတော့အောင်းမေ့သေးလား။ဘယ်နဲ့မအောင်းမေ့တော့အားတော့တယ်ဆိုတွေ့ရဘူးလား။အေးဒါကြောင့်မြရားဓမ္မတွေဘာမှမလျှောက်လိုက်ကြပါနဲ့ဆိုတာတကယ်စိတ်သတိပေးရ။ဒါနဲ့ပြန်အားဆိုင်နေတာကိုပင်လင်တော့ခင်ပါခေါ်ပါမယ်။မခင်ဆိုင်နေတာပฏิသာရသည်ပင်လည်းအေးသတိသာရသည်ပင်လည်းမခင်ဆိုင်နေတယ်။သမာဓိသာရသည်ပင်လည်းမခင်ဆိုင်နေတယ်။ပညာလေးနဲ့ဟိုနဝေလိုက်ဝေဒနာလိုက်နေတာရော။မခင်ဆိုင်နေတော့ဩဒါပါပါလိမ့်မလို့လို့မေးတဲ့အခါကျတော့အဲဝေဒနာဘောနဲ့လိုက်ပြီးမိုက်ခင်နဲ့ရှုနေတာကိုဆိုတော့ပေါ်လာသေးဘူးအဲ့ဒါမမဟုတ်တဲ့ဟုတ်တဲ့တရားဓမ္မတွေကစဉ်းစားတော့ဒီလိုရှားပွေနေရတော့ကိုကဲမတ်ရှင်တို့ပဲတွေ့ပါတော့လောဘဒေါသမောဟလာသေးတယ်မှန်ပါပါဘုရားဘုရားတတ်တာမှန်ပါပါဘုရားအဲ့ဒီတော့ဒါကိုခီးပေါက်နေတာတောင်မှဟုတ်လားမှန်ပါပါကိုခီးပေါက်နေတာတောင်မှပေါက်တယ်လို့မသိသေးဘူးရှင်ဒီလိုတော့ချက်သေးမဆိုးနိုင်ဘူးလားဗျာဆိုရပါမယ်ရကိုယ်ကြီးပေါက်နေတာဓမ္မပေါက်တယ်လို့မသိသေးလို့ရှင်ဖြင့်တော့ခင်ကက်သေးတယ်လို့မဆိုလိုက်ဘူးလားကဲရိပ်မိကြအဲ့ဒါကြောင့်တဲ့ခင်ဗျားတို့အသက်တရားနေရညာတော်တဲ့ဒီဝေဒနာလေးတွေလိုက်ပြီးဒီကလာဟောတာဒုက္ခပေါ်ပြီဟောတာဒုက္ခပေါ်ပြီဟောတာလေးရဖြင့်အခုခုနကဒီနေရာရတယ်အခုမရှိတော့ဘူးအင်းအခုမရှိတော့ဘူးဆိုတဲ့ဥစ္စာခင်ဗျားတို့ကပါဠိလိုအနိစ္စရောမှာအနိစ္စမှန်နေတာအခုပြောက်သွားတာဆိုတာအဲ့ဒါအနိစ္စကိုမြင်လိုက်တာရင်မိဗလားတပည့်တော်ဗျာနှခုကရရရရလေးရှိတော့ပျောက်ထွက်သွားတယ်ဗျာ။အော်ဒီတရားဓမ္မတွေဟန်ရပါဘော။ဟန်ရပြီကောပျောက်သွားတာလေးကအနိစ္စပျောက်မှန်းသေးတာကမက်ကဟောဘလောက်ခုတ္တ။ဟိုမမကြီးကသဘောကျလား။ပျောက်မှန်းသေးတာကဘာလို့မက်ကမို့လား။ပျောက်သွားတာကဘာလို့ပျောက်သွားတာကအနိစ္စပျောက်မှန်းသေးတာက။ဟောကိုညာနဲ့ညာနည်းနဲ့သိတယ်အဲ့ဒီညာနည်းကမက်ကပါ။ဝရိယမဆိုင်တဲ့ပုဂ္ဂိုလ်ဆိုရှင်ကြီးဟုတ်လားလက်မလာကြည့်ကြိုက်နေတာတောင်မှကိုမဟိုမလောဘလုံးနဲ့လှုပ်လှုပ်နေလို့ရှိရင်မသိဘူးပြီးမှသာဖြောက်ယူရတယ်။ကိုရီးယားဆိုင်တဲ့ပုဂ္ဂိုလ်တွေကျတော့ဘုန်းကြီးတို့ကဓမ္မတွေမှာရတာရမှန်းသိ။အင်းဒါလည်းရတာရမှန်းသိတယ်အဲ့ဒီနေရာရှုလိုက်ကြ။ဆိုတော့ဘာဖြစ်သွား
မရှိဘူးအဲ့ဒီမရှိဘူးလို့ပြောတာကိုကခင်ဗျားတို့အမှန်ကောင်းဘယ်လိုကောင်းလို့ဆိုတော့မရှိဘူးလို့ပြောတာဒီကားလို့ဆိုရင်ရှိရကမရှိဘူးလို့ပြောတာငါကဒီနေရာလေးရာနေနောက်ရှိလိုက်တဲ့အခါကျတော့ရှိသေးရဲ့အဲ့ဒါမရှိဘူးလို့ပြောတာဒီမြန်မာလူအနိစ္စပြောတာအဲ့ဒီမရှိတာသိရင်မခွင့်ကြီးကကြိုက်ဒါပြမရှိတာကအနိစ္စသိတာကမေတ္တာဟောဘလောက်ဘုရားသမယဘဝေးသလားမဝေးပါဘူးတရားဓမ္မတွေဘာမှလုံးဝဝိရိယမလျှော့ပါနဲ့မလျှော့ပါနဲ့ဒီရှင်သမန်းနဲ့ပြည့်တယ်ဆိုအာယုန်တည်းနေထွက်ရမယ်လို့ပြောနေပေါ့ဗျာ။ဘာမှခဲတော့ပန်းမရကူမရှိနဲ့ဒါသာဖြစ်လို့အဲဒီလုံးနဲ့ဒုံးနဲ့ဖြင့်ဒီရှင်နဲ့ဒီဓမ္မနဲ့ဖြင့်ဒီဥစ္စာဒုက္ခီပောက်ဖို့အပေလေးပါးတကားပိတ်ဖို့ရေးတန်ရာကြီးဥပိ္ပနာပဲသေပေးနေအဆက်ပြတ်ဖို့ရေးရဖြင့်ဒါပဲရှိတယ်ဆိုတဲ့တော့ဖြင့်သုံးဖြည့်ချက်ချာသမေသာအေးမာကြီးရယ်သမေသာဘာမှမလျှော့နဲ့ဘာမှမလျှော့ကြပါနဲ့မာကြီးတို့ကသမေသာပါလားဆက်ပါသေးချာရမယ်ခိုင်းနေရဓမ္မတို့ဒီတိပ္ပံကိုခင်ဗျားတို့ခொနည်းဆလေးအစရှိရှိနဲ့အထုတ်လိုက်လို့ရှင်ဖြင့်သောတာပန်သရကအနာကံရန်တာကြောင့်ဖြစ်နိုင်ပါရဲ့ကွာဘုန်းကြီးကလည်းဟောတယ်ဘုရားကလည်းဟောတယ်အဲ့တော့အငယ်ရရှိအဲ့တော့သောတာပန်ဓရံဖြစ်တဲ့တပည့်တော်တို့လည်းနေဥပါလားသူတို့ feeling ပြုပြင်ပြီးဒီကံကနေဝိတ္တခါတို့ဗျာခုနှစ်ကသောတာပန်ဒီတယ်ဟုတ်လားသာဆယ်ယောက်သမီးဆယ်ယောက်မွေးဖွားနေဟုတ်လားညီ40ညီ40ရှိတယ်ရှိတာပါပဲတဲ့ဒါကိစ္စမရှိပါဘူးအပယ်မကြတာနဲ့ခင်ဗျားတို့လာရကလေးမမှားတာသာသောတာပတိမတ်ကလောက်တာပါတဲ့ငါဘယုံကာမုံခံစားမှုကိုဆိုတာမဟုတ်ပါဘူးသိပြီဗလားဥဒ္ဒကခေါင်းနဲ့ကတတဗံဒီတဲ့ဆက်ဆောင်နေကြမှာဘုံနဲ့အိမ်ုံကြတယ်အဲ့ဒီမတင်ရှားဘူးလားကဲတင်ရှားပါတယ်တဲ့အဲ့ဒါကြောင့်ဒါရင်းနဲ့လည်းတွေးခေါင်းတွေးတယ်သူဘာမှမထူးခြားသေးဘူးသူမအောင်မင်းနဲ့ဆက်ကနေတစ်ချိန်နဲ့မက်ပေါ်လိုက်တယ်ဆိုလို့ရှိရင်ဟောအပေမီးတွေကဂုံငိမ့်ပြီးဒီကလာခင်ရတဲ့တဏ္ဍာမှာလည်းလောဘလေးပုံတူသိမ့်သွားပြီးညာသိမ့်သွားတယ်ဆိုတာကသူထူးခြားချက်ပါပဲတခြားဘာမှမရှိပါဘူးဒါရင်းနဲ့ငရမတို့ဝေဒနာတွေပေါ်တယ်မျိုးလုံးမှာဘာဝေဒနာပေါ်တယ်အေးမြင်တယ်ဆိုလို့ရှိရင်တရားဓမ္မတို့မြင်တာပဲရှိတာပဲမြင်လို့လိုချင်တယ်ဆိုတာဝန်းနေတာမြင်လို့မုန်းတယ်ဆိုတာဝန်းနေတာပေါ့ဗျာအဲ့တော့မြင်တာမြင်ုံပဲဆိုတာသဘောကျဒါဖြင့်မြင်တာမြင်ုံပဲဆိုတော့ဘာဝေဒနာလဲဖြစ်လို့ရတာဒါကြောင့်မြင်ုံနေမှုဥပ္ပခဝေဒနာလို့ဆိုလိုက်ဘုရားသခင်ကိုရမကြီးကလည်းဥပက္ခသတံစက္ခုဝိညာဏံလို့ဆိုတော့ကြောင့်ဥပက္ခစက္ခုဝိညာဉ်ဟေးမြင်တာလေးကဥပက္ခလည်းပတ်လိုက်ပါဆိုတော့မြင်တာလေးကိုတရားဓမ္မတွေကလွဲမှာတော့ဘုန်းကြီးကဆွေးနေနော်မြင်တာလေးကတရားဓမ္မတို့တိုင်ကိုမြင်တယ်ဖြူတဲ့ကြောင့်လားကြားတာကိုမြင်တယ်ဆိုတော့တိုင်ကိုမရှုနဲ့ခင်ဗျားတို့မြင်တဲ့စိတ်လေးကိုဖြစ်ဖြစ်ရှုနေဘာကြာတိုင်ရှူရမှာလားကိုယ်မျိုးလုံးတဲ့ငန်းနဲ့ပန်းရှူရမှာအဲ့ဒီအရှုလေးသာဒီနေရာကတက်ပါစေ။ဩမျိုးလုံးတွေကမြင်ပြီးမျိုးလုံးတွေပဲပြက်တာပဲ။ဟုတ်ကူလားမယုံလို့ရှိရင်ပြင်ခင်ဗျားတို့တိုင်တစ်လုံးကိုတဲ့သေးကအဖြူနေဝါအသိန်း၄ဘက်ဆက်သုတ်ပါ။လှည့်ကြည့်ပါတဲ့အဖြူမြင်ပြီးမှနေမြင်မှာအနေမြင်ပြီးမှအဝါမြင်မှာပဲအဝါမြင်ပြီးမှသိမ့်မြင်မှာပဲအဲ့ဒါမပြက်ဘူးလည်းပြက်တယ်။ဒါကလည်းအဖြူမြင်တာပြက်ပြီးတော့မှအနီမြင်တဲ့စိတ်အနီမြင်တဲ့မျက်လုံးတစ်ခုပေါ်မယ်။မျက်လုံးစိတ်တစ်ခုပေါ်တော့မှအဝါမြင်တဲ့မျက်လုံးစိတ်တစ်ခုပေါ်မယ်။ပြီးတော့မှစိတ်မြင်တဲ့မျက်လုံးစိတ်တစ်ခုပေါ်မယ်ဆိုတော့ဩဒါဒီသူ့အတူနေမလို့ရှိရင်အတွင်းမျက်လုံးစိတ်ကမချုပ်မယ်ဆိုလို့ရှိရင်အဖြူမြင်တဲ့ကအဖြူပဲမြင်တယ်ပါပဲ။အနီကိုသွားလို့မရဘူး။အခုတော့သူချုပ်သွားတဲ့အတွက်ဟိုဘက်လဲလိုက်တဲ့အခါအနီမြင်တာလေးပေါ်တယ်။ဟုတ်ကဲ့လဲလိုက်တဲ့အခါအဝါမြင်တာလေးပေါ်တယ်။ဟုတ်ကဲ့လဲလိုက်တဲ့အခါစိတ်မြင်တာလေးပေါ်လာတယ်ဆိုတော့ဩော်ဒါမြင်စိတ်ကလေးခဏခဏပြည့်နေပါလားဆိုတော့ညာမရောက်ပြိုက်သဘောကျကြ။ဒါတော့ကြောင့်အလုံးစိတ်ပြတ်တာကိုအခုထင်ရှားကြတယ်ထင်ရှားအောင်တော့ခင်ပြောနေတယ်။ဘာကြောင့်လဲဂျင်းနပ်ပလက်ကဲ။ဂျင်းနပ်ပါ။၎င်းလေတဲ့မယုံလို့ရှိရင်ဖြင့်မိတို့ကဝိညာဉ်နိုင်တွေကို1 2 3 4 5 30ကြောင့်ခဏနေရေးထားတယ်မကြီးရတယ်နော်တဲ့မကြီးကတက်နံပါတ်ကြည့်တော့တက်မမြင်ဘူးကဲနှစ်နံပါတ်ကြည့်လိုက်တော့နှစ်မြင်တာပဲအဲ့တက်မြင်တာလေးရှိသေးရဲ့သူတရှိနေမှဆိုနှစ်ကိုမမြင်နိုင်ဘူးကြအဲ့ဒါကြောင့်တက်မြင်တာချုပ်ပြီးမှနှစ်မြင်တာပေါ်ပြန်တယ်အဲ့ဒါကြောင့်နှစ်မြင်တာချုပ်ပြီးမှသုံးမြင်တာပေါ်ပြန်တယ်
သုံးမြင်တာချုပ်မှလေးမြင်တာပေါ်ပြန်တယ်အင်းဒါလေးတွေကလည်းတခါတည်းဖြစ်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 နေနေတာကိုလို့ဆိုတာအဲ့ဒီတိုင်းဝန်းမြန်တိုင်းကြည့်တဲ့ဥစ္စာခင်ဗျားတို့မျက်လုံးကြီးကျက်တာပဲကဲရှုပ်ကြသေးလားအဲ့ဒါကြောင့်အဲ့ဒီမြင်တဲ့အခက်ခါလေးတွေရှုစီရှုပါဒါလေးတွေမြင်နိုင်မြင်နိုင်ရှုကြားရင်ကြားရင်ဗျာအဲ့ဒါကြောင့်ဘုန်းကြီးကပြောပါတယ်ဒကာဓမ္မတွေကိုခင်ဗျားတို့ကတော့ဘာမှမသိဘူးဒီကနေပြီးဒီကလားခင်ဗျားတို့သာနာနဲ့မှာငါကနားထဲမှာကြားရစိတ်ရှိမရှိဟုတ်ပြပါနော်ဒကာဓမ္မတွေသာနာမှာကူဒီသွေးကန်တဲ့ကူကိုညံ့နဲ့ခောက်မယ်အပန်းကခက်ဆူဆူကြားလိမ့်မယ်အခုကြားနေဗလားမေးမလို့ကြားရပါဘူးမကြားသေးပါဘူးအခုဒါပြန်မကြားတဲ့မကြားတာလေးပဲရှိတယ်နော်ဒီဒီကခောက်ကန်ကိုကြားလိုက်လို့ရှင်ခင်ဗျားတို့ကြားတယ်ဆိုတဲ့ဥစ္စာခုမှအစ်စ်ပေါ်လာလိမ့်ခုမှအစ်စ်ပေါ်လာလိမ့်ဒီမိဗလားအေးခုမှအစ်စ်ပေါ်လာလိမ့်ခင်ဗျားဓမ္မတွေခောက်လိုက်မယ်ကြားရမလားကြားပါဗျာအဲ့ဒါခုနကကြားရတာခုမှပေါ်လာခုမှပေါ်လာအေးနားတယ်ခုမှအစ်စ်ပေါ်လာပေါ့ဗျာနားတယ်ခုမှအစ်စ်ပေါ်လာအခုဒီကတန်လဲမရှိတော့ဘူးကြားသေးရဲ့မကြားတော့ဒါဖြင့်ကြားပြီးပြက်သွားတာပဲဒီကြားတဲ့စိတ်ကလေးကကြားပြီးပြက်တာပဲနောက်ကတော့ပြန်တော့ကြားပြန်တယ်လို့လာပြန်ကြားပါဘူးကြားပြန်အခုရှိသေးရဲ့ဒါဖြင့်ဒကာဓမ္မတို့တဏ္ဍာမှာဩအခုမှပေါ်တဲ့ဧည့်တယ်အခုသေးတဲ့ဧည့်တယ်မဆိုနိုင်ဘူးဒါပြန်ဧည့်တယ်ပြည့်ဧည့်တယ်ပြည့်ပေါ့ဗျာဒါခင်ဗျားတို့တဏ္ဍာမှာရှိတဲ့ဖယ်စိတ်မထိုးတော့ကဲဒီတိုင်းမှလာအခုပေါ်အခုပြည့်ကြီးပဲအဲ့ဒါခင်ဗျားတို့ဒီအပြည့်တွေကြီးစုနေတဲ့ဒကာဓမ္မတွေဖြစ်တော့ကြောင့်ဒီခန္ဓာကိုယ်ကြီးကအမျိုးလုံးကလည်းမြင်ပြီးပြည့်ကြာနာရလည်းကြာပြီးပြည့်နှာခေါင်းကလည်းနှမ်းရှုပ်ပြီးပြည့်ဆရာကလည်းစားပြီးပြည့်ကိုယ်ကလည်းရားရံပြီးပြည့်ကောင်းပြီးဒီကလည်းပြည့်ဝန်းထဲကလည်းကြံပြီးဒီကလည်းပြည့်ဆွေးပြီးဒီကလည်းပြည့်အလတ်စားဖြစ်ပြီးဒီကလည်းအဲ့ဒီလိုအပြစ်တွေယူသိနေတော့ဒကာရမတို့ကိုယ်စိတ်ကိုအားကိုးစရာပါရလားမှန်ပါပါဘုရားအားကိုးကြလားခင်ဗျားတို့အပြစ်တွေအားကိုးရအောင်မှန်ပါပါဒကာသင်ရင်းနေပြီဒါဖြင့်ဒကာရမတို့ခင်ဗျားတို့ခန္ဓာကိုယ်တို့မှာဘယ်စိတ်ငဲတယ်မှန်ပါပါဘုရားအဲ့တော့ဘယ်စိတ်မှမငဲဘူးဆိုတဲ့ဥစ္စာဆိုတော့ဩတုတ္တနာစိတ်ဆိုတဲ့နန္ဒီဟာနာဟုသေးမမြဲပါလားဆိုတော့ပေါ်လာသေးဘူး။ခိုင်းတယ်ဓမ္မတွေအခုခောက်ပဲတဲ့ခောက်တဲ့ကာကူမကြသေးပါဘူး။ဘာမှမရှိဘူး။ဘာမှမရှိဘူးတဲ့ဓမ္မတွေ။ကဲအခုခောက်လိုက်ပြီ။ကြားဘူးလား။ရှိသေးရဲ့။အော်ဒါပြန်နားရအခုပေါ်ခုပြက်။နားရအခုပေါ်ခုပြက်တာကိုသဘောကျ။အခုမှလည်းပေါ်တော့နော်။ကြားတဲ့စိတ်ကလေးကကြားပြီးတော့လည်းဗာပြက်သွား။အင်းဒါပြန်ဒကာဓမ္မတို့ခမည်းတော်တဏ္ဍာမအင်းမြင်လာတဲ့ဒီတိုင်းနေမှာ။ဟုတ်ဘူးလားနာတာရော။စားတာရော။ရားတာရော။ဟောကျုပ်ကရားတဲ့ရှင်လိုက်တာလို့မဆိုကြပါနဲ့တဲ့။ရားပြီးသူလည်းခဏခဏပြက်နေတာပါခင်ဗျားတို့ကမဖက်တတ်လို့ဖြစ်နေတာ။ဒါတော့ဖြင့်ဒါရီရလောဘဖြစ်လိုက်တော့ကြတော့ဖြစ်လိုက်တော့ကြမောဖြစ်လိုက်ဒါရီဝရကဓမ္မတွေမြဲလားမမြဲတော့ဩအပြည့်ကြီးပါပဲလားအပြည့်ကြီးပါပဲလားဆိုတာသဘောကျခိုင်းကြရတော့ခုထိုင်းနေကြတယ်လူတွေကလည်းခတ်တူတူထိုင်ရတယ်ဆိုတော့ပြင်းပြင်းထန်ထန်နဲ့နေကြထိုင်ကြရတယ်ဆိုသဖြင့်ခင်ရတော့ဒီအောက်ကပူတယ်ပူတယ်ဆိုတာလည်းအရမ်းမှလည်းမှတ်လိုက်တာမှဒုက္ခဝေဒနာအသားပေါ်မှာပေါ်တယ်အဲ့ဒီဒုက္ခဝေနာဒကာဓမ္မတွေကမသိဘူးအပူကလေးကမစဘဲနဲ့အပူလိုက်ရောက်ပါအပူလက်ကိုမရောက်ဘဲနဲ့အပူမထားလိုက်ဘူးဖြစ်နေတာဟောအပူလေးလည်းပြစ်ပြီးပြက်တာပဲဟောနည်းနည်းလေးပိုးပူလာကြမြင်အင်းသူကပိုးပူတာလေးပေါ်လာလို့ပိုးဖြစ်လို့ပိုးပူတာအဲ့သူကလည်းဖြစ်ပြက်တမျိုးပါလားအခုတော့ခင်ဗျားတို့ကအပူကြီးကြမှာသိတော်တယ်ဆိုတော့ဟိုအပူကလေးတွေဖြစ်ပြက်စီသေးရလားအဲ့ဒါသတိပဋ္ဌာန်လော့သွားသိမိဗလားသတိပ္ပံလောက်သွားတော့နော်ဘာတူဘာလောက်သွားတော့ဟေးသတိပ္ပံလောက်သွားတာဒါကြောင့်ဘုန်းကြီးတရားဓမ္မတွေကသတိပ္ပံလွတ်ပြီဆိုမှပြန်ခင်ဗျားတို့ဒီဓမ္မတာမအဖို့မတန်တဲ့လူတွေတည်းရောက်သွားဖြစ်စာမသိသေးဘူးလွန်ရင်တော့ဖြည်းချမ်းလာတယ်ဆိုတော့တရားဓမ္မတို့ကျင်စာလေးကမစပဲနဲ့ဒီအရှင်ကြီးတော့ရောက်ပါဦးဒါကြောင့်ခင်ဗျားတို့ကသတိပ္ပံလွတ်နေတော့မိတ်တို့ကအစမသိပဲဖြစ်ဟုတ်လား
အစမသိပဲဖြစ်တော့တခါတည်းကိုလွန်မသိတဲ့အခါကျတော့ဩတို့တရားဓမ္မတွေပြန်လိုက်ကြဒါအစရရေကအစကအလဲအလဲကမှကိုမနေနိုင်တဲ့သုံးဒီလိုရောက်ကြဘူးဆိုတော့အစတတိမထားမိတော့သူတို့ကဒိဋ္ဌိံလို့ပြန်နေပါဘောလားတတိကတဲလွတ်တာလွဲရတဲ့ပူဇာကလေးကကျင်စာလေးကမှမစပဲနဲ့ကျင်လေရောက်နေပါအကျင်ကြီးကိုရောက်နေပါအဲ့ဒီမှာခင်ဗျားတို့အကျင်ကြီးကြမှာအမလေးဓမ္မဘာဖြစ်တယ်မသိဘူးကျွန်တော်ဘာဖြစ်တယ်မသိဘူးမွှေ့နိုင်တော့ဘူးအစရှိနေတဲ့အကြီးဆုံးကြမှာသိတော့ဟိုအငယ်လေးတွေလည်းမသိခဲ့အစဉ်အစဉ်ပြက်လာတာရောသိပါဘူးဒါဖြင့်ခင်ဗျားတို့ကသတိပြန်ကလက်လွတ်တယ်မလွတ်ဘူးလားအဲ့ဒါကြောင့်ဘုရားဓမ္မတို့ခင်ဗျားတို့သတိပြန်လက်လွတ်ပြီးတကလာနေတော့ဟုတ်ခွန်းကအပြက်ကလေးတွေကတွေ့သေးရဲ့ဘာဖြစ်လို့မတွေ့တုံးဆိုတော့တတိပညာလက်လွတ်တယ်တပည့်ကြတောင်းကံဘာလို့နဲ့တတိပညာလက်လွတ်ပြီးဒီကလာနေတော့တတိယပညာလက်လက်တယ်ဆိုလို့ရှိရင်ဒကာရမတွေဒါဖြင့်မသိလို့လွတ်တာပဲမသိတာဝိဇ္ဇာဩဝိဇ္ဇာနဲ့နေလို့သူကလက်လွတ်သွားတာမဟုတ်ဘာနဲ့နေလို့အဲ့ဒါဝိဇ္ဇာနဲ့နေလို့ရှိရင်ဘုန်းကြီးတွေကဓမ္မတွေခက်ချီရဲ့အဝိဇ္ဇာဖြစ်စရာသင်္ခါရသင်္ခါရဖြစ်စရာဝိညာဏဇာတိဇရာမရဏအကြောင်းမသွားဘူးဟောသူတွေကဓမ္မတွေငါမမဖေးလို့ရှိရင်သူတို့မသိတာနဲ့ဒီသွားတော့မသိတာနဲ့သွားလို့ရှိရင်ဥနာတိအပေကြောင့်သူတို့သွားတော့မယ်မသိတာဝိဇ္ဇာကိုဗျာအဝိဇ္ဇာဖြစ်စရာတော့ဗာတဲ့သင်္ခါရဖြစ်စရာကဲတော့ကောင်းနိုင်သေးရဟုတ်ကကောင်းလာသေးရဟောဒါပြန်တို့ဆရာဘုန်းကြီးကဟေးသိအောင်လို့ဆိုတဲ့အချက်ကလေးကကျင်စာကလေးကစပြီးဒါကနာစာလေးကစပြီးသိအောင်လို့ဆိုတဲ့ဥစ္စာအနိစ္စအသိခိုင်းနေတာဖြစ်ဖြစ်ဒုက္ခသစ္စာအသိခိုင်းနေတာသို့ရတာသတိမထားဘူးလို့ဆိုတော့သို့သတိမထားတာလေးကတော့အပြောကောင်းကြလောက်ခင်ဗျားတို့မှအယုတ်ဆူအပြောကတော့သို့သတိမထားမိဘူးသို့သတိမထားမိဘူးဆိုတော့တတိမရှိတော့ဘူးမသိတာပေါ့ဗျာမသိတာပါခေါ်ကြဟာဘုန်းကြီးတို့ကဓမ္မကြီးအပြောကောင်းတော့အဖြစ်ကတော့မဆိုးဘူးလားအဖြစ်ကမှကြီးပါတယ်တော့ဝိဇ္ဇာမသိတာပါခေါ်ကြဒါပြဝိဇ္ဇာတော့သင်္ခါရဝိညာဉ်နဲ့ဩနာစေတွေကရက်သေးရဲ့ဒါပြဘုန်းကြီးတို့ကဓမ္မကြီးနိုင်မသိတာနဲ့ပဲခင်ဗျားတို့ခဲ့နေတာဒါပြင်ကျင်စားရဲ့တော်ကြကြကြကျင်လာလေနည်းနည်းကြီးလာတယ်တော်ကြကြကြတော့မထနိုင်အောင်ကျင်လာတယ်ဆိုတော့မထနိုင်အောင်ကျင်လာပြီဘယ်ကလာတာတော့မဲလို့ရှင်ကျင်စာလေးမပါဘဲနဲ့လာပါဘူးအဲ့ဒီကျင်စာလေးခင်ဗျားတို့သိသေးရဲ့မသိတာပါခေါ်ကြဟောတာနဲ့ခင်ဗျားတို့ဒိဋ္ဌိဆန်နေတာဘူးကျင်စာမှမသိသေးဘူးဘယ်သူကျင်လာတော့လို့မဲတော့မိမိအသားပေါ်မှာကျင်တာအဲ့ဒါမသိဘူးဆိုတဲ့ဓမ္မတွေပါဆိုကြမယ်အဝိဇ္ဇာဖြစ်နေတယ်။အဝိဇ္ဇာဖြစ်ပြီးကြလာနေတာ။အဝိဇ္ဇာအဝိဇ္ဇာရင်ယံမြဲဓမ္မတာရှိရဲ့။မရှိပါဘူး။ကိုနာသေးကြအောင်မတော်ဘူး။မှန်ပါဗျာ။အဲ့ဒါတော့ဘုန်းကြီးကမတားတဲ့မူလား။မှန်ပါဗျာ။ဒကာမတွေမသိတော့ဘူး။မသိတဲ့အခါကျသူတို့ဒီဖာမန်အိုဖာမန်နာဖာမန်သေးတဲ့ပဲပြေးပြီးအဝိဇ္ဇာကကျေစုပြုလိုက်ပြီးဆက်ပြီးဒကာမကောင်းတာတွေကိုရွက်ဆောင်လိုက်ပြီးဆိုတော့ငါ့ကြီးကောင်းသေးရဲ့လား။မှန်ပါဗျာ။ဒါဖြင့်ဒကာမတွေကဘုန်းကြီးစိုးရင်တလောက်သူကအစဖြစ်ပေါ်စားတိုင်းဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းသို့သိအောင်လုပ်မယ်ဆိုလို့ရှိရင်ဒကာဓမ္မတွေဘယ်မှာသာရင်ခင်ဗျားတို့အဝိဇ္ဇာကိုလာသေးရဲ့လားအဝိဇ္ဇာမလာတော့ဘာဖြစ်တော့ဝိဇ္ဇာဩရာဝိဇ္ဇာဥဒ္ဒဘာရီဆိုတော့ဝိဇ္ဇာဝိဇ္ဇာဒီဥဒ္ဒဘာရီဖြစ်ပေါ်လာ ਈ ဆိုတော့ဝိဇ္ဇာဖြစ်တယ်ဆိုတာမဲရတာလို့သံဃာကျေချလာသိမိကြဝိဇ္ဇာဥဒ္ဒဘာရီဆိုတော့ဘာခေါ်တာမရတာဆိုတော့သိကြမလားအဲ့ဒါပြန်ဝိင္ဒတရားဓမ္မတွေနိုင်ဘလောက်ဖြစ်အောင်ကျေးဇူးများတယ်ဆိုတော့သိအောင်လုပ်နေတဲ့ရေးဟာသိတာလေးရမဲ့ခင်သိတာဝိဇ္ဇာမသိတာအဝိဇ္ဇာဆိုတော့မိုက်ကြောင်းလိုက်တာသဘောကျမသိပဲနေတော့ဗါတဲ့ဝေဒနာလေးတွေပေါ်တယ်ဒုက္ခဝေဒနာဆိုတော့ကျင်စာလေးကဒုက္ခဝေဒနာငယ်လေးကျင်နေကြတဲ့ဒုက္ခဝေဒနာအလဒီအမှန်တန်ကျမ်းလာတာဒုက္ခဝေဒနာအကြီးစားအဲ့တော့အငယ်လေးကနေပြက်ပြီးဒီကရမှာအကြီးရောက်လာတာအကြီးကမှဒီတဲ့မခံနိုင်တဲ့စီရောက်လာတာဒါဘုမရကရမတွေကမသိဘူးအကြီးဆုံးကြမှာပဲသတိရတော့တယ်ဆိုတော့နှစ်ခုပြောက်နှစ်ခုတည်သေးရတာမသိတာပါခေါ်ကြဘုဘုန်းကြီးတို့ဒီကရမနေနားလိုက်ဖြစ်ချင်းဘာကြီးနားလိုက်အစမသိကြတာနားလိုက်
မနာဘူးလားဗျာမသိတာပါတော့ဟောဝိဇ္ဇာလားတော့ဝိဇ္ဇာသင်္ခါရဝိညာဏယုတ်သလနာဇာတိဇရာမရဏကောင်းသေးရလားမကောင်းပါဘူးဗျာအချုပ်ကောင်းသေးရလားဗျာကောင်းပါဘူးဗျာအမှန်ဆုံးသွားဦးလားအဲ့တော့ဘုန်းကြီးတို့တရားဓမ္မတွေကိုဘုန်းကြီးကယူဆပြီးဒီကလာပြောနေတာဩသံဃာကြီးတွေမှာဝိဇ္ဇာကစပြီးတ attva တွေကိုတည်တော်တာမသိလိုက်တော့သူတို့စီတ attva ဖြစ်အောင်တော့မယ်တ attva ဖြစ်လို့ရှင်ဩနာသိနေသူတို့နဲ့မခွဲရဘူးသနာလာကြီးရဲ့ငါဖြင့်သူတို့သိတဲ့အလုပ်ကိုပဲခိုင်းမှပဲဆိုပြီးဒီကလာသုံးပိုင်းပိုင်းပြီးဒီကလာမချုံပြောလာတယ်ဟုတ်ပါဗျာဒါဖြင့်ကျင်စာလေးဒီကဒုက္ခဝေဒနာအငယ်ကျင်လေကဒုက္ခဝေဒနာလားမထနိုင်တော့ကျင်ဒုက္ခဝေဒနာကြီးစားအဲ့တော့ဒုက္ခဝေဒနာကြီးစားကြမှသိကြတော့ကောင်းပြီလားဘယ်ကစသိရမှာငယ်စသိအငယ်ကစသိတာငယ်ကစတာကိုအငယ်ကစသိမယ်လို့ဆိုလို့ချင်းဖြင့်အော်သူဒုက္ခဝေဒနာလေးပဲဒုက္ခဝေဒနာလေးပဲလို့ညာနဲ့သိလိုက်ပြီဒီမှာဖြင့်ဒုက္ခဝေဒနာလေးကဖြစ်ပြီးပြတ်တာပဲလို့သိလိုက်ဟောဒီကျင်လက်ကိုမရောက်ဘူးဗျာကျင်လာမှမရောက်ခွင့်နဲ့ခွင့်နဲ့မထနိုင်ဘူးကျင်တဲ့စီကိုရောက်ပါမယ်။အဲ့ဒီတော့ဒကာရမတွေကဝေဒနာလည်းမကုတာခဲ့လိုက်တာ။ဝေဒနာမကုတတ်တဲ့ပြင်ဒကာရမတွေကဝေဒနာတောင်ကြီးအောင်လုပ်နေသေးတော့ဘယ်မှာသာလဲဝေဒနာသက်သာစရာမြင်သေးလဲ။ဟောဘုန်းကြီးကတော့သေချာမှတ်တာ။နာရာလေးကနာစကားလာရှိလို့ရှိရင်ဒီနာသိကြည့်မလားတော့။ဒီတဲ့မခံနိုင်မရနိုင်အောင်လည်းဖြစ်မလားတော့။ရေးမိကြ။ဒါပြန်ဒကာရမတို့အနာကြီးကြီးမှသိကြလို့ရှင်ဖြင့်ခမည်းတော်ဟာအနာငယ်နဲ့အနာလတ်ကိုမသိတဲ့အတွက်အဝိဇ္ဇာကြောင့်ခမည်းတော်အနှကြီးရတာမှန်ပါဗျာသိပြီလားမှန်ပါဗျာဘာကြောင့်ရတာလဲအဝိဇ္ဇာကဝိဇ္ဇာနဲ့အစောကြီးကနာဇကတွေကအဲနာရဏီကဒုက္ခဝင်တာဖြစ်ပျက်ကလေးပဲလို့ဆိုလို့ရှင်ဟောဒီအနာလတ်တော့မပေါက်တော့ဘူးပြောသူကဖြစ်ပျက်ဖြစ်သွားပြီသဘောကျအဲ့တော့ဒကာဓမ္မတွေအဝိဇ္ဇာဖြင့်အဝမခံကြပါနဲ့အဝိဇ္ဇာဝန်ခံတဲ့နေရာစပြီးဥနာသိငါ့မှာလာကဲဘယ်လောက်ကြောက်ချက်ကောင်းဒါပြန်ခရရသနာ၌ဘယ်ဝေဒနာပေါ်ပေါ်ပေါ်စသိအောင်လို့သိရင်အဝိဇ္ဇာလားဝိဇ္ဇာဝိဇ္ဇာလားပြန်တော့လေအဝိဇ္ဇာကချုပ်ရအဝိဇ္ဇာကချုပ်တယ်ဆိုတဲ့ကွယ်လေသံဃာစခန်းတတ်ပါပြီဥနာသိရင်လည်းလေသေကန်းရှင်ကပြတ်ပါပြီဘယ်လောက်များဖို့တန်အေးဒါကြောင့်ဒီလိုသာသိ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 သွားမယ်ဆိုတရားဓမ္မတို့ခေါင်းင်းရတဲ့သောတာပန်တရားကအနာဂံရဟန်းဖြစ်နေ။ဩဒါဖြင့်တို့ဘာလို့နေတာပါလိမ့်မယ်အစမသိမှုလို့နေတာဟိ။ဘာဖြစ်တဲ့တရားဓမ္မတွေကလွန်မှပဲသိတယ်။လွန်မှပဲသိတယ်။ရတာတွေကမခံမရနိုင်မှပဲသိတော့။ရစားတွေကသူမသိဘူး။မသိတဲ့ရစားဝင်တယ်လေဖြစ်ပြမရှိမိတော့အရာကြီးပေါ်လာတာပေါ့ဗျာ။ဘလောက်ကြောက်ကြောက်ကောင်း။အဲ့ဒါကြောင့်တရားဓမ္မတွေကိုသတိပေးရတယ်ဘယ်သတိပေးရုံဆိုတော့ဘုရားရဟန်းတွေကမိမဆိုရဗျာတပည့်တို့ဝေဒနာရဲ့ပြောင်းပြောင်းနဲ့မတူဖြစ်အမတ္တမှထူးခြားတဲ့ဝေဒနာတွေသူများမပေါက်တဲ့ဝေဒနာတွေတပည့်တို့မှာတော့သီးသံဝေဒနာတွေကရှိတယ်ဗျာရောက်ကြမ်းမဲ့နဲ့မတူတဲ့သီးသံဝေဒနာတွေကရှိတယ်အဲ့ဒီဝေဒနာတွေကိုခင်ဗျားတို့ဘာမှမတွေ့ဘူးဖြစ်စာရည်သာပေါ်လာတာကိုဉာဏ်နဲ့သာဖြစ်ပြရှိဖြစ်ပြရှိတယ်ဒီဝေဒနာအလတ်ကြီးလည်းမလာဘူးအကြီးကြီးလည်းမလာတော့ဘူးအခုချုပ်သွားတာနေမိဗလားဒါကြောင့်ဘုန်းကြီးခဏခဏပြောရှင်မကတ္တဝါကြီးကမမဘူးခေါင်းအမနာကြိုက်ကောင်းမကကတ္တဝါဟေးကတ္တဝါဘယ်နဲ့နေတော့ဘုရားကအာမခံမဲနဲ့ကောင်းကြိုက်တယ်အိုးမင်းဖြင်းလိုက်တာကွာမင်းဒီဘုဇင်ဆိုတဲ့ပညာနဲ့ရှုပါလားကွာဓမ္မဝိဇ္ဇာတမဘုဇင်ဆိုတာမက်ကင်မဲနော်အဲ့ဓာရင်းနဲ့မဖြစ်ဖြစ်ချူပါလားကွာ။အိုးတပည့်တော်ဗျာ။အဝိဇ္ဇာတပည့်တော်ဒီကားလို့ရှင်ဒါတတိမထားမှုပဲဖြစ်နေတယ်။အဝိဇ္ဇာတော့မရှိဘူး။တတိမထားမှုပဲဖြစ်နေတယ်။အဝိဇ္ဇာကရဟန္တာမချူပြီးသားပေါ့ဗျာ။တတိမထားမှုပဲဖြစ်နေတယ်ဗျာ။ဒါတပည့်တော်တရားတွေတက်လာကြတဲ့ကဒီဥစ္စာဒီပညာတပည့်တော်မှာကိုယ်ပိုင်ရှိပြီးသား။ဟုတ်ပါဗျာ။ရှင်ဘုရားလာသတိပေးတော့မှမင်းဝေဒနာမချူဘူးလားလို့မဲလိုက်တော့မှဒီတော့သတိရတကရှုပါတော့မယ်ဆိုပြီးရှုလိုက်တော့ဘုရားလည်းကြွသွားရောအေးငါသွားတော့မေးဝေဒနာသာရှုရတော့ဆိုတော့ဘုရားလည်းနှလံသုံးလံသာသွားသေးတယ်မြမကြီးရေဒီဝေဒနာပိတ်ကြပဲရေမတင်လို့ရှော့ကြကဲရေးမိကြအဲ့တော့ဘုန်းကြီးတွေကဓမ္မတွေမှာလည်းဝေဒနာတွေဖြစ်ပြီးဒီကလာနေကြတော့အဲ့ဒီအစသာရှုမိရင်ဘာမှမဟုတ်နဲ့
ဒီဝရဏကြီးကုန်မလားတော့ကြီးကုန်မလားတော့ပါဘူးကဲတော့ခန်းနဲ့ရှင်းတတ်မလားရှင်းတတ်ပါဘူးအဲဒါကြောင့်တပည့်တို့ကဝေဒနာခံစားမှများသိကြောက်တာပဲဆိုလို့ရှိရင်အစသာသိအောင်လုပ်လိုက်ပါအစသိအောင်လုပ်လို့ရှိရင်အလတ်စားဖို့ဖြစ်ပါဦးအကြီးရောရအေးဒါကြောင့်ဒကာရမတွေမှာဘာလဲလို့နေတော့ဆိုတော့ဝေဒနာပေါ်တိုင်းပေါ်တိုင်းအစမတွေ့တာခက်ခက်ဒုက္ခပေါ်လာတဲ့ဒကာရမတွေကမတွေ့တော့ဒုက္ခဝေဒနာကိုမတွေ့တော့ဘူးဒုက္ခဝေဒနာဖြစ်เสียတဏ္ဏဟောသူ့ကိုခင်ဗျားတော့ဝေဒနာတွေမတွေ့ပဲကိုဗျာမတွေ့တော့သူကထုံးကောင်တိုင်းပေါ့ဗျာဟုတ်လားအိန္ဒာခွေးတဲ့ကောင်ဘုရားကလာပြစ်ထားတယ်ခင်ဗျားတို့ကမတွေ့ဘူးဆိုတော့ဒီနေ့တော့မနံသေးဘူးဘော။နောက်ပြန်ကြတော့ဘာဖြစ်မလဲ။ဘာကြောင့်လဲမနေ့ကမတွေ့ပြီတော့မတွေ့ရမတွေ့ပြီတော့ဒီနေ့အသာရုပ်ဆိုးလား။နေတာပြန်ဒီနေ့တောင်မှမတွေ့ပြီတော့နှစ်ရက်ရှိပြီမတွေ့ဘူးသုံးရက်ကြတော့ခင်ဗျားတို့ဆွဲပြစ်ဖို့တောင်းတော့ခင်။ဘာကြောင့်လဲ။မတွေ့ပြီလို့မတွေ့တာဆိုဆိုမယ်။ဘရမနေ့ကတွေ့မှဆိုရင်ခင်ဗျားတို့အနန္တဒုတိယနေ့အနန္တတောင်ကိုယ်မနှိမ့်ဆက်ပြရရှိသေးရအခုတော့3ရက်ရှိတောင်မှမတွေ့သေးတော့ဒီနောက်တကယ်လင်းနာတွေကြတော့မှပဲသိတော့တယ်ဆိုတော့ကောင်းသေးရဲ့ဒါပြန်အစမသိမိတာဒီနာနဲ့နာရသေးတယ်စော်လဲစော်ရသေးတယ်လင်းနာတွေလည်းကိုယ်ဉာဏ်နားခံရသေးတယ်တော်တာကြတာပုတ်လိုက်ညှိလိုက်တာလည်းပြောစရာမရှိအောင်နာသေးတယ်ဆိုတော့အဲ့ဒါဘာမသိမိလို့ဒီလောက်တန်ကျက်တွေပြီးရတာဒါပြန်ခင်ဗျားတို့ဝေဒနာအစမသိရင်ဝေဒနာကြီးကြီးရသိမိပြီလားဝေဒနာအစသိရင်ဖြင့်ဝေဒနာကြီးမှန်းသိရတယ်ဒါပြန်ဝေဒနာကြီးကြောက်တဲ့ပုဂ္ဂိုလ်ဒီပေါ်လာကြဝေဒနာလေးကိုသဖြစ်ဖြစ်ယူမှန်ပါဗျာဒိဋ္ဌဒိဋ္ဌဒီဥစ္စာသိမိပြီလားအဲ့တော့ဒကာရမတွေခင်ဗျားတို့ကဆရာဝန်တို့ဆေးသမားတို့ကအာကုမနေပါနဲ့ဘုရားရှိတဲ့တော့ဘယ်ဟာမှအပမပြောက်ဘူးမှန်ပါဗျာခင်ဗျားတို့ဒီဝေဒနာလောက်ကိုမဆိုပါနဲ့မဆိုတတ်ပါနဲ့ဆောင်းငယ်ကိလေသာကြီးနောက်ဘဝတုန်းကဘယ်ဟုတ်ရပြစ်ချမယ်လို့နောက်ကစောင့်နေတယ်ကိလေသာနာကြီးတောင်ပဲဒီဥပဒနာမညာနဲ့ရှုလိုက်တဲ့အခါကိလေသာနာကြီးတောင်ကုန်ပြောက်သွားတယ်ဒီကိုယ်ပေါ်မှာနာတဲ့အနာတော့မဆိုပါနဲ့တော့ဒါကဖို့တတ်ပါလေသိပြီလားအဲ့ဒါခင်ဗျားတို့အတွက်တိုက်တွန်းညနာကဒကာရမတွေအတွက်လေးလေးစားစားကြီးဘုန်းကြီးများကမှာပြီးတိုက်တွန်းကြတာကျင်းတာလေးကိုဖြင့်ပြင်မဲ့ထုတ်ပြန်ကြပါကျင်းလာလေးကိုဖြင့်ကိုတော်မထားပါနဲ့ကျင်းလာလေးဖြင့်ကိုတော်မထားပါနဲ့မိုက်ပါမာတော်ဘုရားကျင်းလာလေးကိုမထားပါနဲ့အေးကျင်းလာလေးကိုတော်မထားပါနဲ့ဆိုတော့အေးဒီနေ့တော့မားသေးလို့မရှိသေးဘူးဆိုကျင်းလာလေးကိုတွင်းရောက်တာဒီနေ့တော့ဒီနေ့တနေ့လုံးကလုံးဝကြင်ရတာမားဘူးအဲ့ဒါဆောင်တယ်ရရှုလွန်းလို့နေ့ပြန်မှလုတ်တော့မယ်ဆိုတော့ကျင်းလာလေးတွင်းရောက်နေ့ပြန်ကြရတဲ့ထူလို့ပဲသူနည်းလူရှုပ်ကြံတော့လေတပည့်ဖြေသွားပြင်းတာလေးကရေတွင်းရောက်ရေးမိဗလားအဲ့ဒီပြင်းတာလေးတွင်းရောက်မှဖြင့်ဘုန်းကြီးကအသွေးရင်ဆုံးချက်ပဲရေးမိဗလားမချင်ပါအသွေးရင်ဆုံးတော့ပြင်းတာလေးဝန်းတွင်းရောက်မှအသွေးရင်ဆုံးပဲမတူကြီးဘုန်းကြီးစိတ်နဲ့ပေါ်လာပါလေပါဆွေးရင်ပြင်းတာလေးကိုတွင်းရောက်ပါအေးပြင်းတာလေးကိုတွင်းရောက်မှဖြင့်အခုဆွေးရင်ဒါပဲအဲဒါကြည့်ရင်ဘုရားသခင်ကိုရမေကြီးကအာရဝတ္ထနိကမထယုံကြတာဗုဒ္ဓသာသနေဒုနာထမေစုသောသေနာနာဂာရဝကုံကရံဆိုတော့ကျင်းလာလေဝန်းတဲ့ရောက်လာလို့ရှိရင်တဲ့ဝေဒနာလေးတွေပေါ်တဲ့မရှိပြဘူးမရှိပြတော့ကျင်းလာလေကဝန်းတဲ့ရောက်လာတော့ဝေဒနာဖြစ်เสียတဏှာဟုတ်လားမလာဘူးလဲကျင်းလာလေဝန်းတဲ့ရောက်လာပြီးမှရဝေဒနာရှိပြသေးရဲ့လားမရှိပြတဲ့ဝေဒနာကတော့ပေါ်နေမှာပဲဝေဒနာကတော့လက်ပေါ်နေမှာပဲပေါ်တော့ဝေဒနာဖြစ်เสียပဲဘာဖြစ်လာလဲအဲဝေဒနာဖြစ်เสียတဏှာဖြစ်လာမယ်တဏှာဖြစ်လာတာအလိုလိုလာခြင်းလို့လာရတာလားဒီတဏှာကပြင်းမှုကြောင့်ဝင်လာတာဒါဖြင့်ပြင်းမင်းဝင်လာပြီခင်ဗျားတို့ပြင်းမင်းဝင်လာပြီခင်ဗျားတို့ပြင်းလိုက်တဲ့နဲ့ပြင်းမင်းဝင်လာပြီဘုန်းကြီးလည်းမတတ်နိုင်တော့ဘူးဒီတဏှာဆိုတာဒီဘုံဘဝကိုခင်ဗျားတို့ကိုအိုအောင်အောင်ပြေအောင်လုပ်မဲ့ပြင်းမင်းဟုတ်ကလားအဲ့ဒါဘယ်နဲ့ကြောင့်ဒီသေမင်းဝန်းနှင်းရောက်လာပါလိမ့်ဒါပြန်ဘုန်းကြီးမဆွေးရင်လည်းဘုန်းကြီးဘုရားဓမ္မတွေငါမရှိလို့ရှင်ဘုသူမြောင်းဝင်နှိမ့်ဆက်နေမလို့ဆိုတာဘုဟုကနေတွေ့ရင်ခင်ဗျားတို့ရေးပြီဗလားရေးပြီရေးပြီဘာလဲတော့ဆိုတော့ပြင်းတာလေးကြောင့်ရန်သူဝင်တော့ပြီကဲဒါပြန်ဟုတ်ကဲ့ပြင်နာလေးကနင်းနေတော့နဲ့နာရလားရန်သူကြီးကျယ်ရောက်လာတယ်လားရန်သူကြီးကျယ်ရောက်လာတယ်ဗျာရန်သူကြီးကျယ်ရောက်လာတော့ဝေဒနာလေးကိုဒကာရမတွေပေါ်လာတာကိုပြင်နာနေပဲမသိလိုက်မသိတာကအဝိဇ္ဇာ
ဝေဒနာပြည့်စရာနောက်ကတဏှာဟောဝိဇ္ဇာနဲ့တဏှာလားရောက်မလားဘူးမသိတာပါတော့ညာအဲ့တော့ဝေဒနာမရှိမိတဲ့အတွက်ဝေဒနာပြည့်စရာတဏှာကရောဒါပြန်မသိတဲ့ကဝိဇ္ဇာအစဉ်တိုင်းလိုက်လာတာကတဏှာဟောကြောက်စရာမကောင်းဘူးအဝိဇ္ဇာတဏှာဆိုလို့ရှိရင်ဖြင့်ဟေးတဲ့မဲ့ဘတ်တော်ကောင်ဖြုံတော့မှာပဲပင်မင်းသတ်စရာသိုးကောင်ပေါ်မှာဖြစ်တော့မှာပဲဟုတ်လားသိုးတွေဟာဒကာဓမ္မတွေစဉ်းစားကြည့်သတ္တဝါတွေအလုံးစုံပုဂ္ဂိုလ်တွေစားဖို့ဝါဖို့ကိုဖြစ်လာတာနွားခိုင်းလို့လည်းမရဘူးပြဟုတ်ကလားလက်ထံပါရထံပါဆိုလို့သူတို့ခိုင်းစရာသူတို့အားနဲ့မျှရတာမမျှတော့စားဖို့ဖြစ်လာတယ်စားဖို့သတ္တဝါဖြစ်လာတယ်လို့ခင်ဗျားတို့ဘုန်းကြီးပြောတာကိုနားမထောင်လို့ရှိရင်ခင်ဗျားတို့သတ္တဝါမျိုးစင်တစ်ခုရောက်လာဝေဒနာလေးပေါ်လာဘူးမသိတာကဘာလဲအစဉ်တိုင်းလိုက်လာတာကဩအစဉ်တိုင်းလိုက်လာတာဆိုတော့ဝေဒနာပြည့်စရာတဏှာသတိမထားလိုက်လို့မသိတာကအဝိဇ္ဇာဟောအဝိဇ္ဇာနဲ့တဏှာဝန်းတဲ့ရောက်တပတ်ကြအဝိဇ္ဇာနဲ့တဏှာဝန်းတဲ့ရောက်တော့သိုးကောင်သူသိစရာတ ত্ত্ব ဝါလေးမဖြစ်ဘူးဒါဖြင့်ဒီသိစရာတ ত্ত্ব ဝါလေးဆိုတော့သိုးလေးတဲ့သမန္တရိတ်လက်ထဲမှာခင်ဗျားတို့ဆုံးရှုံးရပါဘူးလားအသက်ဆုံးရှုံးရမယ်ဩတရားဓမ္မတွေသိအောင်လုပ်ပါဆိုတာလေမသိအောင်လုပ်နေတာနဲ့ပဲအခုပတ္တဝါဖြစ်လို့သူတို့ဘာကြီးစဘဝါဘဖြစ်နေမှာခန္ဓာကိုယ်နဲ့အမှုထမ်းရချာတယ်မနစ်နာဘူးလားဒါပြန်နွားတွေကအမှုထမ်းရတယ်ဆိုတော့ပခုံးနဲ့အမှုထမ်းရသိုးကတော့ကိုယ်အသားနဲ့အမှုထမ်းရအဲ့ဒါခင်ရတဲ့ဝိဇ္ဇာနဲ့တဏှာရောက်လာရင်အသားနဲ့အမှုထမ်းရလိမ့်မယ်သိပြီမလားဘုရားများတွေကလည်းဆန်လူတွေအမှုဘယ်လိုများထမ်းရတယ်ဆိုတာသဘောကျဘာနဲ့ထမ်းရအသားနဲ့အမှုထမ်းရဒါအသားနဲ့အမှုထမ်းတယ်ဆိုတော့အသက်ဆောင်ပြီးအမှုထမ်းရတာပေါ့ခင်ဗျားတို့ကဝိဇ္ဇာတဏှာသာရောက်လာမယ်ဆိုတော့တတ္တဝါဖြစ်လို့အသားနဲ့အသက်နဲ့အမှုထမ်းရတယ်အဲ့ဒါကြီးတဲ့ဘုန်းကြီးကမသနာပါနဲ့ဆိုလို့ရပါဘူးခင်ဗျားတို့ကပြုံးနိုင်သလောက်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသနာရင်းမိလားခင်ဗျားတို့ကပြုံးရင်ပြုံးနေမှာမသိလို့ပြုံးမသိလို့ပြုံးတာဘူးကမသိလို့ပြုံးတာကိုလည်းဘုန်းကြီးတို့ဝေယူနေလို့မရတော့ဘူးဩမသိချာလို့ပြုံးတာသို့တော်လည်းကိုကဆရာဘုန်းကြီးများကတော့အင်းသူပြုံးတယ်လို့သူနဲ့နာမှာဖြစ်သွားကြောင်ပြုံးနေတယ်ဒီလိုလုပ်လိုက်ပါဦးခင်ဗျားပြုံးတာကယူပြုံးပါအကောင်းပြုံးမဟုတ်ပါဘူးမယူပြောရက်ဘူးဆရာမကျောင်းပြောရက်တယ်နော်မတူတူပြုံးနေတာဗာပြုံးတော့ပေကန်ကြီးပြုံးပြုံးတာတပတ်ကြပေကန်ကြီးပြုံးပြုံးနေဆိုတာကတော့ဘာလို့ဆိုတော့မသိလို့သာပြုံးရတာကိုသိုးပြုံးနေတာဒီဓမ္မတော့သူ့ကိုညှက်ကျွေးနေတာသိုးကြောင့်တဲ့လူကတော့တစ်ခါလုံးကျွေးတာလားအသားများများရအောင်လို့ကျွေးတာအဲ့တော့သူတထားလို့ပါသေးရဲ့အဲ့ဒီသိုးတွေကသူတို့သိုးတွေသိုးချင်းချင်းပြုံးညက်ချင်းညက်ခေါ်ကြတယ်ဆိုလို့ရှိရင်မျိုးမသိချာလို့နှက်ပြန်သူစေနှက်ပြန်သူဒီကလည်းလိခာမှာဆိုတာကမသိချောင်းလားဒီမှာလည်းခင်ရတော့မသိပြုံးပြုံးနေတာတော့ခွန်ကြီးတို့ကသနာရင်းမိဗလားမသိပြုံးပြုံးနေတာတော့အလွန်သနာပါတယ်အဲ့ဒါကြောင့်ဉာဏ်ရှိသနာလို့ရှိရင်ခင်ဗျားတို့ဒီကလည်းဆိုရင်နှက်နာမယ်ဆိုတာကအောက်မိပဲအဲ့တော့အဲတစ္ဆေဘုရားတို့ဘောစေနာထားတာသူလက္ခဏာတဲ့စိတ်မပေါ်ရအောင်ဝမ်းမြောက်တဲ့စိတ်သာပေါင်းတို့ကပြန်ဝေဒနာပေါ်တိုင်းသိအောင်လုပ်မယ်ဆိုတော့သိတာကဝိဇ္ဇာဟုတ်လားသိတော့ဝိဇ္ဇာလာတဲ့အခါကျတော့ဝိဇ္ဇာလည်းလာလိုက်ပါဝေဒနာဖြစ်ပြလည်းရှုပ်နေတာတဏှာရောချုပ်ဘူးဒါသိတာနဲ့ပဲဝိဇ္ဇာလာတယ်ရှုပ်လိုက်ပြန်တော့လည်းတဏှာချုပ်တယ်ဆိုတော့ဝိဇ္ဇာနဲ့တဏှာချုပ်ရင်သတ္တဝါရေတောင်းမြစ်ပြတ်သွားကြောင့်ဘုရုသဘဝါဘမှဖြစ်တော့ဟဲ့မကြီးရှင်းရပါလားဘာလို့ဘုရားနုံးလဲဒါပြန်ဝေဒနာလေးပေါ်တိုင်းပေါ်တိုင်းဘာလို့ကြာရမလဲဖြစ်ဖြစ်သိအောင်လို့ဖြစ်ဖြစ်တဲ့တရားကိုဖြစ်ဖြစ်သိအောင်ခင်ဗျားတို့လုပ်ယူမယ်ဉာဏ်လုံးမပေါ်လဲလုံးနာမပေါ်လဲလုံးနှာခေါင်းမပေါ်လဲလုံးကိုယ်မပေါ်လဲလုံးလုပ်လိုက်တော့ဖြစ်ဖြစ်ခရင်းမှုဖြစ်ဖြစ်သိတော့သိတာဟာဝိဇ္ဇာသိလိုက်တဲ့အတွက်ဝေဒနာနောက်ကတဏှာလာသေးဘာလာမလို့ဓမ္မတို့အသိပညာလာနေတော့ခရင်းတဏှာလာမဲ့နေရပညာလာနေအဲပညာလာနေတဲ့တဏှာကမချုပ်ဘူးဒါဖြင့်လာတာကဝိဇ္ဇာချုပ်တာကတဏှာဟုတ်လားဆိုတော့တဏှာလည်းချုပ်သွားတော့အဝိဇ္ဇာနဲ့တဏှာရှိသေးရဲ့အဝိဇ္ဇာနဲ့တဏှာမရှိသေးရဲ့ခင်ဗျားတို့ဘာဖြစ်ချင်လို့မှဘာကောင်းမှမဖြစ်တော့ဘူး။ဘာလူကောင်းတယ်ဖြစ်ဦး၊နတ်ကောင်းတယ်ဖြစ်ဦး၊တိရိစ္ဆာန်လည်းဖြစ်ဦး၊ဘယ်ကောင်းတယ်ဖြစ်ဦး၊ဘာကောင်းမှမဖြစ်တော့ဘူး။ဆိုတဲ့ပြင်ကျွတ်တို့ဒီခဏကခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးအခုကျွတ်လွတ်ပြီးမသွားသေးဘူး။ကဲတော့ကဲဘယ်လောက်ခွတ်တာလဲ။ဒါဖြင့်ဝေဒနာပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ရှုတဲ့ဓမ္မတွေဖြင့်အပြင်းလက်မခံတဲ့တွေ
khám nhà rồi phiền, tan nhà sẽ khám tập bà vì ngồi đi, nay già quay đi, yên đứng quay đi, nay lú quay đi, phiền cũng đứng mà. À, vừa rồi yên chúng này xem lên em nhà này em già, qua cái yên chú lú chẳng không được không, không được, không được rồi phiền, chú phiền thế là thế chứ, nay phải làm như gì nghe già lại, không được rồi, thằng em sao biết lại? Thế mà phụ thân à bà đi, thế là đi đi cái đấy xem, bao nhiêu chăm mà luôn, bao nhiêu chăm là chăm là đi phiền, khán giả xem đã phiền, không được, khán giả xem đã phiền, mình thôi đi cái đó cái mà là chăm là quá xí, không được, nếu là đi video bao nhiêu chăm là để xem ra rồi mà biểu bài này, rồi là từ lúc mà tin anh nhà này gì, đây, hôm qua tin anh nhà này cái đó, chuyện ra anh đi khai, không được, thằng em sẽ ra ra mà nila sửa bố gái cho tới cuối cùng nào chứ nila nila đông đông đẹp rồi ai vô mà mua đẹp rồi đi ai đó này chứ mi cô này ăn rồi chứ mày lúng túng mà sao này mua được mày bảo là mày chụp về đấy mi này sẽ làm sao này mua được mi này sẽ làm sao này hôm nay mà u đi về rồi bảo làm được ai này sẽ làm sao vậy bảo là nu cái yêu cũng sửa rồi biểu lộ đấy là ai là đam mê già xa đi bảo chụp về này đấy cái mà đam mê già bây giờ mình đi đào ra khai chợ rồi bây giờ mình đi ở chỗ đấy đào bì lề ra xin chợ rồi cứ gọi đi cái đó không, thế mà là cái ông phải đâu là, chú ở đây u sắm bán để bây giờ mình đi thôi anh đào bì rồi, thế là sao thế, ô cảm giác khi đấy, cô thấy cả bây giờ mà mình chịu thế này cũng sao, cô thấy cả lũ chị đi về rồi, lại là cái gì, lại là bì cái đó, bây giờ nha mà ông nói nhau chung đi thế thôi thế cả đấy cũng xong vậy nào, tôi ngủ đi vào mấy chỗ vô đi, nên là nhắc hay, không xem mình ngủ bia, nên là nhắc hay mà thôi, nhắc hay sao đâu bia, lúc xin nào vào nên mà bảo, em vẫn chăm ngả ra bia, nhiều bao gì về suy riêng người ha, lúc đó là cũng mà bảo đâu, ai là nhắc hay đó, xem mình ở phố nào đi cả, tôi nhớ luôn nào mà, nhiều bao bao cũng chả, thằng lúc chăm ngả ra đâu, nhiều chăm lúc, thằng nào ra được cái này. Cú đủ nhà mà sen chơi lại giờ chỉ sang mà ông tuổi vay giờ đang khắp đi cả là cô mà nè, đó là mà sen chơi lại cú đủ lâu rồi, hôm nay, vì thế mà cái cô này này cái là tuổi, lâu chưa được phía bên cái là này đó, con này bán nó mà bún nó này chỉ là một cái, cái này này cái là quên làm gì đi chả, cái này xem cái mấy xe, đây, cái mà cái phải biết đâu, chú cái đi rồi về, lâu chưa được lấy phía bên, em nói là giờ bây giờ cái nuôi nhà nhà mình phải na mà khăn này là vô tật đi rồi mới chịu được, vừa rồi xem mình giặc khăn rồi, xem mình cô ấy là bu xin này, đúng là không phát xuống, ai là làm như là người luôn dễ dàng, thì mà xem mình à đấy, ai là đâu, em nói anh xem là đâu mà chỉ rằng khăn nào cũng chỉ là dễ dàng lo cả, em cứ để xem là đâu lo cả gì mà mới chịu, mới chịu, xem mình này vài lần rồi cũng lo cả gì, xem là phải cả phiền, tu vậy xem là đúng rồi, dễ mi vậy. Ai là chăn đã ra đâu, mẹ già lóc cả. Ai là đi ra ra mà đi, má ra. Vừa ra nào lấy cũng chưa lấy được gì, nhé. Chưa lấy thì ai sợ? Vừa ra nào bỏ lên phía đó, phía bên phía đó lấy cũng ra ra mà đi cả. Phía bên mà đuôi chân này vừa ra nào bỏ lên đi này, mà phía bên đuôi đi. Hả là? Ai cái đó đi này lên xem mà đu cả bỏ lên, con đã ra xem cái bỏ lên đi, con này ra xem cái bỏ lên đi, chú này ra xem cái bỏ lại không? Bị à mà na già ra xem cái bỏ lại không? Bị cái công đó bị bị. Đi về đi nơi về nơi đó đi ra phụ đi với sao là đấy là nay anh này này đó với sao là nay chụp đấy cả cái làm mà được con anh ngay được chăn đà mà béo bản này bà má mà là được khăn đã đóng chịu khăn đóng chịu cái này cũng chăn là chăm mà bị lừa biết dùng để tao bỏ tao chăn rồi vậy là ông nhà phụ tan đã biết là cái làm mà được bà ấy đi đi lừa chỉ bà đấy mà nói rồi à biết người vô này cái chụp đi chưa bà thôi giờ, à biếng người vô này cái chụp lại lấy xem, mà cho nó mày rồi chơi dùng nhà mình, bò la rèn cho tôi đi cái lấy xem, đại lý áp chụp chụp phải, đại lý áp chụp chụp phải rồi chụp lại lấy xem, chụp lại cái đâu cái đấy, chụp ra cái bao đó, ấy đó, mấy giờ đấy, số mà, cái đó mà đấy, đi cái lấy thời gian du lịch, đi thôi cháu, biếu biếu như lấy cháu, đại lý, cứ biếu chơi mau đi vu, hả là nên nhà này các ông các vợ bị số cái này thì nó chết này thì cái cái biểu lộ gì em xem đi lưu yêu được thế đi mà ra phải như thế cái làm gì đi lưu yêu là mất số chứ mà cũng đi lưu yêu là mất số chứ mà cũng chỉ biểu gì không thấy vui luôn cái biểu vậy
ဘောင်းလို့ကိလေသာရံသူတွေကခင်ဗျားတို့သတ်မဲ့ပြတ်မဲ့လို့ဝင်နေကမထွက်သေးဘူးမထွက်သေးခင်ပြောနေလို့ရှင်းပြန်တာဟာခဏကယူပြောမတော်တော်လေးသူပြီးခဲ့ဆိုယူပြောပဲပြန်ကြကြောက်ရမကောင်းဘူးအေးဒါကြောင့်ဓမ္မတို့ခင်ဗျားတို့ဒီဝေဒနာပေါ်တိုင်းပေါ်တိုင်းရှုခဲ့လို့ရှင်းပြန်ဝိဇ္ဇာဖြစ်ပြီးအဝိဇ္ဇာချုပ်ပြီးဝေဒနာပေါ်တိုင်းပေါ်တိုင်းပါလို့မယ်ရှုခဲ့တော့ဝေဒနာပေါ်တိုင်းပေါ်တိုင်းရှုကြလို့ရှင်းပါပြီးမယ်ဝိဇ္ဇာဖြစ်ပြီးအေးဝိဇ္ဇာဖြစ်ပြီးအဝိဇ္ဇာချုပ်ဝေဒနာဘောရင်ဘောရင်ရှိရင်ပါဆိုရမယ်ဝိဇ္ဇာဖြစ်ဝိဇ္ဇာချက်အဲဝိဇ္ဇာကဝိဇ္ဇာဖြစ်ရဲ့ဝိဇ္ဇာချုပ်ဝိဇ္ဇာဆိုတာဒီကားလို့ရှင်တရားဓမ္မတော့ဝိဇ္ဇာမက်ခင်မက်ပေါ်လို့ကိလေသာချုပ်အဝိဇ္ဇာဆိုတဲ့ကိလေသာချုပ်ကနာဆိုတဲ့ကိလေသာချုပ်အဲ့တော့တရားဓမ္မတို့ဝိဇ္ဇာကနာချုပ်တဲ့ပုဂ္ဂိုလ်မှန်ခဲ့လေရှင်ဖြင့်တန်တရားမှာဘုရားနာဘေးတွေပေါ်တဲ့လမ်းချမ်းကြီးတွေကျွတ်တော့သင်္ကြန်တွေသွားဖို့လူသေးလားအခုတော့ဖြင့်နဲ့အဲ့ဒီတရားနှစ်ခုမချုပ်သေးတဲ့အတွက်ခင်ဗျားတို့ဒီဒီဘဝမှာဘုရားကလေးဘုရားပြည်နေရညာဆိုတဲ့နောက်ဘဝတပိဿံဖြစ်တော့ဝိုးဝဲရမှာမဟုတ်ဘူးအချက်ကွဲဂျုံနေဖြစ်ပေဘူးလားအဲ့တော့အချက်ကွဲဂျုံနေဇက်ကိုသိဉဏ်နဲ့ဝေဒနာပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ရှိဟုတ်လားမြေကြီးငယ်မကြခြင်းရယ်ဟုတ်လားသူများကအတုပါကြီးအတုပါကြီးဒီအတုပါကြီးကြီးဆိုတဲ့ဥစ္စာကိုသူများတော့သိရင်သိရင်အတုပါပြောခိုင်းအောင်ဟုတ်လားအတုပါဆိုတဲ့ဒီမှာမတည့်နေတာဖြစ်နေတယ်ပြောတာပဲဟုတ်လားအဲ့ဒါကြီးဆိုရင်နာမည်ဆိုကြီးပြောချင်တယ်ဘာလို့วะဝေနာဘောရင်ဘောရင်ဖြစ်ဖြစ်ရှိရတယ်မဲအဲ့တော့ဖြစ်ဖြစ်ကိုမရှိဖြစ်လို့ရှိရင်လည်းဒကာဓမ္မတို့အပြင်းပြင်းမထွက်လို့ပဲဒါဖြင့်ပြင်းတဲ့ပုဂ္ဂိုလ်ဒီကားလို့ရှင်တနေ့တော့မှလည်းကိုရပောင်းများစွာလောက်တော့ပူပြီးပါမပြီးနိုင်ဘူးဒါဖြင့်အပြင်းလေးကိုပြင်ပထုတ်ကြလိုက်လို့ရှင်းဖြင့်ဝေနာပေါ်တိုင်းပေါ်တိုင်းဖြစ်လေသားကြခင်ဗျားတို့သံဃာစကန်းသပေးကြလားရက်ရှည်ကြီးမျောနေကြလို့သေးလားသံဃာရှည်ကြီးမျောနေကိုလို့သေးလားဒါဖြင့်ဒကာရမတို့ဝေဒနာပေါ်တိုင်းပေါ်တိုင်းသာအလုံးလုံးပါဒီလိုတစ်ခုရောက်ပြယူဗျာနာရီနဲ့အရှင်ရှိပါလေအရှင်ဘုရားကြွတော်မူသွားတဲ့နောက်တပည့်တော်ဘယ်လိုတရားနဲ့တောက်တော့ရအောင်အကျော်တော်ရေအခုဟာတွေပဲအရှင်မောသာတေသာတပည့်တော်နာကျင်ကြနာကျင်သေးတာပဲဗျာ။ဟာ။ရော။ဟောနာရေရရှောင်းနေတာလား။ရှင်မော။ဟောနာရေရကတော့ခဏကိုကြည့်နာ။ရှင်မော။ဟုတ်လား။ရှင်မော။ခဏကိုရေရကသူကပြောလိုက်။ခဏကပြောလိုက်မှကျုပ်ရလာပြီ။ဟောဒါတရားဟောလာပြီ။မင်းဖြစ်ပြဲ။ဟုတ်လား။ဒါဝန်တာလာရင်တော့ဖြစ်ပြဲ။ဖြစ်ပြဲ။သူကတရားဟောပြီလေ။ခင်ဗျားနာ။သိမိပြီလားခန္ဓာကိုယ်ကတရားမဟုတ်ပဲဘူးလားအဲဟောလို့ရှိရင်ခင်ဗျားဘယ်နဲ့လုပ်啊ဖြစ်ဖြစ်ရှိဖြစ်ဖြစ်ရှိတာတရားနာတာပဲဟုတ်ပါပေတယ်ဟုတ်ပါပေတယ်ဒါလိုက်ပြီအင်းဖြစ်ပြီးပြတ်ပါပေတယ်ဖြစ်ပြီးပြတ်ပါပေတယ်ဆိုလို့ရှိရင်သာဓုခေါ်နေတယ်နဲ့သူးသေးရတာဒါပေမဲ့ခန္ဓာကိုယ်အတ်ထားကြမှာသိမိပြီလားရှိတာပြီလားသိပါပြီကဲယနေ့ဒီရင်တော့ကြောင်း